တိစ္ဆသမုပ္ပါဒေနတရားမပြမီတရားပိုင်ရှင်ဖြစ်တော်မူတဲ့သုံးလောကထောထားသဗ္ဗေညုမြတ်စွာဘုရားရှင်ကြီးရဲ့ပုံတော်တဲ့ဂုံတော်တွေထည့်ပြီးနမောတတသုံးချင်းဖြစ်ရှိခိုးပူဇော်ကြတော့ကြပါစို့နမောတတဘဂဝတော်အရဟတော်သမ္မာသမ္ဗုဒ္ဓတာနမောတတ္တဗုဒ္ဓဘဂဝတော်အရဟတော်သမ္မာသမ္ဗုဒ္ဓတာနမောတတ္တဗုဒ္ဓဘဂဝတော်အရဟတော်သမ္မာသမ္ဗုဒ္ဓတာကဲဒီနေ့တော့၃ခွက်ကိုနည်းနည်းတရားခွလေးတွေပြောကြအောင်ဆိုနော်၃ခွက်၃ခွက်တဏှာဥပါဒကံပေါ့တဏှာဆိုတာနှိမ့်သက်တာနှိမ့်သက်တာကဟောမယ်ဆိုရင်တော့ကာမကာမဂုဏ်နှိမ့်သက်တာကိုကာမတဏှာလို့ခေါ်တယ်ကိုယ်ဘဝလေးကြီးကိုရထားတဲ့ဘဝကိုตายရနှိမ့်သက်တာကဘဝတဏှာလို့ခေါ်တယ်။နောက်တစ်ခုကတော့နောက်ဘဝဆိုတာမရှိဘူး။နောက်ဘဝဆိုတာမရှိဘူး။တဘဝတည်းပဲတစ်ခါပဲဖြစ်မှာ။အဲ့ဒီလိုနောက်ဘဝမရှိတာကိုตายရနှိမ့်သက်တဲ့ပုဂ္ဂိုလ်ကဝိဘဝဘဝမရှိတာကိုตายရတဲ့အတွက်ကြောင့်ဝိဘဝတဏှာအဲ့လိုလေဟောတယ်နောက်တစ်မျိုးကတော့ကာမဘုံမှာဖြစ်တဲ့တဏှာကိုကာမတဏှာရူပဘုံမှာဖြစ်တဲ့တဏှာကိုရူပတဏှာအရူပဘုံမှာဖြစ်တဲ့တဏှာကိုအရူပတဏှာဒါလည်းဟောကြတယ်နောက်တစ်မျိုးသုံးမျိုးလောက်ဟောတာပေါ့နောက်တစ်မျိုးကတော့ရူပယုံကိုနှိမ့်သက်တာရူပတဏှာတတယုံကိုနှိမ့်သက်တာတတတဏှာကာဏယုံကိုနှိမ့်သက်တာကာဏတဏှာရသယုံနှိမ့်သက်တာရသတဏဖုဒ္ဓဘယုံနှိမ့်သက်တာဖုဒ္ဓဘတဏဓာတရားပေါ်နှိမ့်သက်တာလည်းရှိသေးတယ်လင်းတာတို့ပေါ်တာတို့ထိန်တာတို့လေအဲ့ဒါဓမ္မတဏဆိုအာယုံ6ပါးနဲ့ဖြစ်ပြီးတော့တဏ6မျိုးဟောတာလည်းရှိတယ်ကာမဘုံရူပဘုံအရူပဘုံကြည့်ပြီးတော့ဟောတာလည်းရှိတယ်နောက်ပြီးတော့တဘာဝတက်တက်ပေါ်ကာမတဏဘဝတဏဝိဘဝတဏလို့ဟောတာလည်းရှိတယ်။ဒါမင်းလည်းဒီနေရာမှာတော့ဟောများတာကာမတဏ၅ပါးအာယုံကာမဂုဏ်တွေကိုနှစ်သက်ခင်မင်တွေ့တာပြီးတော့သက်တမ်းတွေကိုရူပအုံလိုက်စားတတအုံလိုက်စားကန္နာအုံလိုက်စားရတအုံလိုက်စားဖုဒ္ဓဘအုံလိုက်စားပေါ့အဲ့ဒီအပြင်အာယုံကာမဂုဏ်တွေကိုตายာပြီးတော့ကိုယ်သက်တမ်းဖြုံးသွားတဲ့လူတွေအဲ့ဒါကာမတဏ္ဍာနဲ့သိတော့လေအပေကြတာပေါ့ဥဒိစေယံနော်ဘာဒါနသီလသမထဝိပဿနာမလို့ပဲနဲ့အာယုံနဲ့လိုက်စားနေတာဟုတ်ဟိုခင်းနဲ့ပြောရင်တော့ညကလက်ကြီးပဲသွားနေတာပေါ့ဗျပန်ကုန်ကြီးပဲဆော့နေတာပေါ့ဒီလူတွေနော်ပစာရှိတော့လေချမ်းသာတာကာမတဏ္ဍာဒါအပြင်အာယုံနဲ့နှိမ့်သက်တာဘဝတဏ္ဍာဆိုတာကိုရထားတဲ့ဘဝလေးမှာตายရတာမိင်္ဂလေးရလဲမိင်္ဂလေးဘဝယောက်ျားလေးရလဲယောက်ျားလေးဘဝပေါ်နွားလဲနွားဘဝခွေးဘဝလဲစားတဲ့မှာဆိုရင်ဥပရိမိဘယာချီးဘိုးတို့မှာဖြစ်တော့ချီးဘိုးတို့ဘူကြီးနဲ့ပြောပြီးသူ့ဘဝနဲ့သူตายရနေတာပေါ့မစင်စားနေရတာအရသာရှိတာပေါ့တခါကြီးနော်အဲ့ဒါလောက်လဲလောက်ဘဝပေါ့ကိုရထားတဲ့ဘဝခန္ဓာလေးနဲ့ตายရတာကိုဘဝတဏလို့ခေါ်တယ်။တဘဝမှာတခါပဲလူဖြစ်တယ်နောက်ဘဝမရှိအကြောင်းကျိုးဆိုတာမရှိကမ္မတက္ကရသမ္မာဒိဋ္ဌိတောင်ပြပလိုက်တာပေါ့အကြောင်းကျိုးတွေပြပလိုက်တာအဲ့ဒါကဝိဘဝတဏလို့ခေါ်တယ်။နော်ကဲဒါမြင်အဲ့တဏ၃ပါးဒါတော့ဆိုတော့ပြီဥပါဒံမှာနည်းနည်းပြောစရာရှိတယ်ဥပါဒံကလိုက်ဆိုစမ်းမအောင်ကာမှုပါဒံဒိဋ္ဌုပါဒံဒိဋ္ဌုပါဒံသီလပတုပါဒံသီလပတုပါဒံအတ္တဝါရုပါဒံအတ္တဝါရုပါဒံဥပါဒံ၄ပါးနော်ကာမှုပါဒံကကာမဂုဏ်ကိုဆွဲလန်းတာ
ကာမှုဝါဒနာဘာဆွဲလန်းတာလဲအဲ့ဒါမြင့်ကာမတဏ္ဏနဲ့ကာမှုဝါဒနဲ့ဘာကွာတယ်လဲဆိုကာမတဏ္ဏက၅ပါးအာယုံကာမဂုဏ်ကိုခင်မင်နှစ်သက်တာပဲရှိတယ်ဆွဲဆွဲလန်းလန်းမရှိဘူးပေါ့ကာမှုဝါဒံကြတော့သူကတအားဆွဲသွားပြီဘာကွာတယ်လဲလို့မေးတော့ဥမမာတခိုးတယောက်ပေါ့သူပစ္စည်းလေးတွေ့တော့သဘောကျနေပြီခိုးချင်းနေပြီအဲ့ဒါကာမတဏ္ဏနဲ့တူတယ်လက်ထဲမရောက်သေးဘူးပေါ့ဟောခိုးလဲခိုးပြီးတော့လက်ထဲမှာဆုပ်ထားပြီးတော့အိုးသဘောကျပြီးတော့သိဟဲ့ဆေးဟဲ့ပေါ့ဗျာနော်အဲ့ဒါကြတော့ကာမှုပါဒံဖြစ်သွားတယ်မွေရဖားလေးတွေ့တော့ရှားလေးတိတိနဲ့သဘောကျတာကကာမတဏ္ဏနဲ့တူတယ်ဖားဖင်ကိုကိုက်ပြီးတော့ခါရခဲထားတာမလွတ်တမ်းပေါ့အဲ့ဒါကကာမှုပါဒံနဲ့တူတယ်နော်အဲ့လိုဆိုတယ်တန်းနဲ့ရှင်းအောင်ဟောပါဆိုရင်တော့ဘယ်လိုဟောရမလဲဥမာပြောတာနော်အပြိုလေးတယောက်ကိုလူပြိုတွေဝိုင်းကြိုက်နေတာဘယ်လို့မှမပိုင်သေးဘူးပေါ့ဒီပြိုလေးကိုသဘောကျနေကြတာပေါ့ဗျာလင်္ကာ6ယောက်ကအဲ့ဒါကာမတဏှာနဲ့တူတယ်တယောက်ကမိဘတွေနဲ့နားဖောက်ပြီးတော့ရအောင်ယူလိုက်တော့ရသွားတော့သူပိုင်သွားရောပိုင်သွားတော့မရမထိနဲ့เอ๊ะด่าจี้ဆိုပြီးတော့တခါလဲဆွဲဆွဲလန်းလန်းငါမယာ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 းတခါလဲတိမ့်ပိုက်ထားတာအဲ့ဒါကကာမှုပါဒံနဲ့တူတယ်ဒါမင်းဘုံဆိုင်ချစ်တာကကာမတဏ္ဏပေါ့ဗျာကိုရလို့ပိုင်ပိုင်နိုင်နိုင်ကို့ဒါမယားအဖြစ်နဲ့မယားမထီနဲ့ด่าจี้ဆိုတာကကာမှုပါဒံပေါ့ဒါမင်းဘုံဆိုင်ခင်နာနဲ့ကိုပိုင်ခင်နာကွာတာပေါ့တခိုးကိုမရခင်နှစ်သက်တာနဲ့ကိုလက်ထဲရမှနှစ်သက်တာကွာတာပေါ့နော်အဲ့ဒီလိုစာရတွေ့တယ်နော်ဒါကာမှုပါဒံအဲ့ဒီကာမှုပါဒံနဲ့ပတ်သက်ပြီးတော့ဖယားဟောထားတာရှိဖယားလောင်းကနုစင်ခါတုံးอ่ะပေါ့မိဘရေငယ်လေးရဲ့သားဖြစ်ဘူးတယ်သူကအကြောင်းကတော့ဒီလိုပြသူကဖယားဒေသစာရီကျောင်းထဲမှာလှည့်လေတော့ကျောင်းတစ်ကျောင်းရောက်တော့ဦးစင်ငါးပါးပြောနေကြတာပေါ့ဗျာဆုံးခံပြန်လေဆုံးခံပြန်ပြောဘာပြောတယောက်ကသူ့ဆုံးခံရကောင်းမလေးရဘလို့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 ချောတယ်ပေါ့ဟောသူကရူပါယုံနဲ့နှစ်သက်တဲ့ဆွဲလန်းတဲ့ကြောင်းပြောတာအဲ့တော့သူဆုံးခံလို့ရှိရင်အဲ့ဒီရောက်သွားရင်အမောပြေတယ်ဆိုတဲ့ကြောင်းပေါ့အဲ့လိုပြောဒါပြီးနဲ့ဒါလည်းဟုတ်လောက်တယ်ဗျာကျုပ်မန္တလေးမှာနေတုန်းကအနောက်ပြန်มาနေတာမစိုးရင်တိုက်တယ်မှာအဲဒီတုန်းကကျောင်းကလည်း၃ကျောင်းနဲ့ရှိပါတန်ခါကလည်း30လောက်ပဲရှိပါတယ်ဗျစိမ်မဲရမှာဆုံးခံရတယ်အနောက်ပြန်နောက်တော့တောင်ပြင်ပြောင်းသွားတော့ဖိတ်လို့ကမလွယ်တော့အနောက်ပြန်ကိုလာရတာတောင်ပြင်ကနေအနောက်ပြန်ဆိုတော်တော်ဝေးသားလာတော့ကျောင်းဘုန်းကြီးကပြောတယ်ဥညာတော်ဘုမဆုံးခံလေတဲ့တတိတော်ဖရာဒီဖရာကြီးနဲ့တောင်ပြင်နားမှာဖိတ်လို့မရလို့ဟိုးငကူအဟောင်းအနောက်ပြင်ကိုသွားဟာအဝေးပါလားတဲ့။ကျောင်းဘုန်းကြီးကပြောတာ။အဲ့တော့ဥညာတော်ဒီလိုလုပ်တဲ့။အဲ့ဒီအနောက်ပြင်မှာရီးစားထားတဲ့။ဘာဖြစ်လို့လဲဖေဟာဆိုတော့ရီးစားတွေ့ကျင်တဲ့စိတ်နဲ့သွားတော့မမောဘူး။ဟုတ်တော့ဟုတ်တာပဲနော်ဥဒေသိ။ရီးစားတွေ့တော့မယ်ရီးစားတွေ့တော့မယ်ရီးစားတွေ့တော့ဆိုမမောဘူးဗျာ။ဘုန်းကြီးကဘာများပြောလဲအမတ်တာ။မောမှဆိုလို့ပင်မမှဆိုလို့ရီးစားထားတဲ့။ဆိုတော့အဲ့ဒါရူပါယံပေါ့ဗျာနော်အဲ့တော့ယဟန်တပါသူဆုံးငိုင်းရကောင်းမလေးရဘလို့ဘလို့ချောတာပေါ့ကိုလုံးကိုပေါ့လေးရဘလို့လှတာပေါ့လေအဲ့ဒါတွေပြောနေတာပြောတော့တပါးငါးတော့กว่าတဲ့ရူပါယံမနှစ်သက်ဘူးกว่าတဲ့တတ္တယုံနဲ့ယုတ်ကတော့ကလေးယုတ်ပေါ့กว่าမချောပါဘူးဒါပေမဲ့ဆိုလိုက်တာများกว่าရင်ကောင်းတန်လေးနဲ့စိတ်တန်လေးနဲ့ဆိုတာငါကဘုံဝင်ထိထိွားတာပဲမမအေးလို့ပေါ့กว่าတဲ့ရုပ်ဆိုးပင်နဲ့အတန်ကောင်းတာဟုတ်ပြရင်ကောင်းတာနဲ့ဆိုတာဟုတ်တကယ်ဖြစ်ရလို့ဟုတ်လားမလားတရားအောင်နေတဲ့အကြောင်းဆွဲလန်းတဲ့အကြောင်းပြောတယ်တပါးတော့ငါတော့ရူပါယံလည်းမနစ်တဲ့ဘူးกว่าတဲ့တရားအောင်လည်းမနစ်တဲ့ဘူးกว่าငါဆုံးကံရကောင်းပါလေးရกว่าတဏ္ဍခါလိမ့်တာခေပန်းလေးတွေခေပန်းကြောက်လေးတွေပါထည့်ပြီးတော့သွေးလလပါလမ်းမသိပါဘူးกว่าတဏ္ဍခါနံရောခေနံရောမှုေးနေတာသူဆုံးလာလောက်ရင်ငါတအားရှုထည့်လိုက်တာပဲသွားတော့မနှမ်းရဲဘူးပေါ့ဗျာအဲ့ပါချကံမှာဟုတ်ဗျဟုတ်တယ်မလားအဲ့လိုငါရှူလိုက်တယ်ကငါခန္ဓာကိုအနံ့သိတဲ့ဘောကြတာဟောသူကတယောက်ကခန္ဓာကိုဆွဲတာ
ငါတော့ရူပါဝင်လည်းမဆွဲလောင်တတ်တာလည်းခန္ဓာငါတော့ဟင်းကောင်းမှကြိုက်တယ်ကိုလူရဲ့အဲ့ဒီအင်ရလေဟင်းချက်သိကောင်းတာပဲအဆက်တည့်တာငိုင်းလည်းမဟုတ်အပေါ်ကြီးလည်းမဟုတ်ချင်းချက်လည်းကောင်းတာပဲငိုင်းချက်လည်းကောင်းတာပဲစက်သားဝသားချက်လည်းကောင်းတာပဲအဲ့ဒီအင်ရတော့ငါမလွတ်တန်းဆုံးခံတယ်ကွာသူအသာသာကိုနှစ်သက်တဲ့အကြောင်းတပါးပြောတယ်ဓမ္မရငါရူပါဝင်တတ်တာခန္ဓာဝရသာဖုဒပောင်းနေငါမကြိုက်ဘူးကွာတဲ့ငါအတွေ့အထိကြိုက်တော့ကွာအဲ့ဒီတိုက်ကလေဘရောက်တုံးခင်းတာချော်လဲမတက်ပဲပြောင်းနေရပဲသွားဟိုကြတော့ကွာဆိုဖာကြီးကိုထိုင်ကြတာအိကလေးဆိုတတောင်လောက်မြန်မြုပ်သွားတယ်လားအောင်မှတယ်ထိုင်ချရတာငါအရသာရှိမောပြေးဒီကြအေယာကွန်လေးကလွတ်လာတော့စိတ်တဲသဘောကြတာပဲကွာဟာသူကတယောက်ကဖုဒဘာကိုနေတဲ့အကြောင်းပြောတာဘုန်းကြီးနေဘုန်းကြီးနေဦးတင်စေရေခင်ဗျာဂျာထဲမှာဘုသူဒပြောမလို့เจ้าတကာကဖုန်းကြီးလေးငါးပါးကိုကိုပြီးចောင်းဆောက်လူထားတာ။ဩတို့ဖုန်းကြီးနေမြတ်ဘာများပြောမလဲဘာများလုံနေကြတရားသွားကြည့်အောင်ပါဆိုလာပြီးအသာလေးချောင်းပြီးတော့ចောင်းអកနားထောင်တော့အဲ့ဒီရူပါဝန်တတ်တာဝန်ခန္ဓာဝန်နေပြောတာပေါ့ဗျာ။ဘယ်ကဘိန်ရကောင်မလေးကဘလို့ဘိန်ရကောင်။တော့ကြတော့သူ့အိမ်နဲ့ရောတော့ဟာငါ့အိမ်နဲ့ရောက်လာပြီးငါပြေးမှာပဲဆိုចောင်းတကာထွက်ပြေးတယ်ဆိုပါလားဗျာ။သူ့သမီးចောင်းပြောတော့မှာ ਉਹ ။နော်ဖုန်းကြီးကလည်းခက်တာနော်။ဟုတ်တော့မလား။เออအခုလေအဲ့ဒါကြီးပြောတော့ဘုရားကြောင်းမတက်လာပြီးတော့ကာယနုဒ္ဒဘေခေဝေကထာယတန်တိဒိဏခြေသားတော့မင်းတို့ဘာတွေတိုင်မြင်ပြီးတော့ပြောပြီးတော့နေကြတာလေမေးတော့ဘယ်ညာရဲ့မလဲပြဘုရားဟောတပိတော့ရူပောင်းဆွလန်းတဲ့ကြောင့်တပိတော့တတ်တော်တပိတော့ကန္တော်တပိတော့ရတ္တောင်တပိတော့ဖုဒ္ဓဘာယောအာဝငါးပါးကာမဂုဏ်နေဆွလန်းတဲ့ကြောင့်နေပြောနေတာပါဘုရားဟာမင်းတို့ကကုဒ္ဒတိဆွလန်းတော့မှာပဲလားမင်းတို့အသေးဆိုးနဲ့သေခဲ့တာငါအတိတ်အကြောင်းပြန်မယ်ဆိုပြီးတော့အတိတ်အကြောင်းကိုဖျားပြန်တယ်သူမိဘငယ်လေးရဲ့သားဖြစ်တော့ပြည့်စေကဗုဒ္ဓဆုံးကံတွေ့တော့ပြည့်စေကဗုဒ္ဓကိုမေးတယ်လေဗျအရှင်ဘုရားဒီတိုင်းပြည်မှာနေရင်တပည့်တော်ဘရော့မင်းဖြစ်မလဲပြည့်စေကဗုဒ္ဓရှေ့ရင်နောက်ရေးကြည့်ပြီးတော့မင်းဒီတိုင်းပြည်မှာနေလို့မဖြစ်ဘူးတဲ့မင်းမဖြစ်နိုင်မင်းနဲ့ကြီးတဲ့မင်းသားတွေစီနီယာတွေကများတဲ့တော့မင်းအသက်တာသေးမယ်မင်းမဖြစ်ဘူးအဲဒီလိုဆိုရင်တပည့်တော်ဘယင်ဖြစ်ရှင်တယ်ဘယ်လိုလုပ်ရမလဲဗျာအေးဒီရည်တောလန်းကဖြတ်သွားရင်ခုနှစ်ရက်ဆိုရောက်တယ်6ရက်မြောက်ခုနှစ်ရက်ရောက်တယ်ဆိုရင်အဲ့ဒီတက္ကသိုလ်ကြီးရောက်မှာပေါ့အဲ့ဒီတောလန်းကမင်းသွားမယ်ဆိုရင်မင်းဖြစ်မယ်ဒီလိုယုံအားစီရသွားရင်တော့ကွာ၁၄၅ရက်ရက်၂၀ကြာရင်တော့ဘယင်မဖြစ်ဘူးအဲ့ဒါမင်းတော်တဲ့ကသွားရင်သွားဘယင်ဖြစ်မယ်ပြည့်စည်ကဘုရားအကြောင်းသိလို့ပေါ့အဲ့တော့သွားမယ်ဆိုပြီးတော့အထုပ်တွေပြိုးတွေပေါ့တန်လေးတွေသွေးဘာတွေသွေးပေါ့စားစရာတောက်စရာရိတ်ခါလိန်တံမီးတွေလည်းပါမှာပေါ့ဗျာညဖက်ပါသွားမှာ哦အဲ့တော့လို့တော့ဝင်ကြီးတွေရဲ့သားတွေပေါ့ဗျာဥမာဂျမားကြီးဝင်ကြီးတတော်ကြီးဝင်ကြီးလေယာဝင်ကြီးဟုတ်တယ်မလားအဲ့ဒီဝင်ကြီးတွေကသားတွေကဟာမင်းသားလေးဘယ်သွားမလို့လဲငါတက္ကသိုလ်ပြန်သွားပြီးတော့ဘယင်လုံးမလို့ကွာဟာဒီလိုဆိုကျွန်တော်တို့လိုက်မပြကျွန်တော်တို့လည်းအမှတ်တင်နေရယာဓုတင်နေရတော့ပေးပေါ့ဗျာမလိုက်နဲ့ငါတော်တွေကသွားမှာလူမဟုတ်ဘူးဘလူးတွေတော်တွေကသွားမှာဦးရည်စင်ဘယ်ကသွားမှာလဲဘလူးတော်တွေကသွားမှာမင်းတို့လိုက်လို့မဖြစ်ဘူးမင်းတို့သေးကုန်မယ်အားရူပအောင်ဆွဲလန်းတဲ့မင်းသားတတ်တော်ဆွဲလန်းတဲ့မင်းသားခန္ဓာရတ္တအောင်ဖုဒ္ဓဘောင်ဆွဲလန်းတဲ့မင်းသား၅ယောက်လိုက်မယ်ဆိုအတင်းလိုက်တာအေးလေလိုက်မင်းတို့သတိထားအစဆုံးပထမနေ့တော်တဲ့ဝင်တော့ဘလူးမတွေကလူနှမ်းရတော့ဘလူးမတွေကတိုင်မဟေကောင်မတွေတဲ့ပြူပြူပြစ်ပြစ်မင်းသားလေးတွေစားလို့သိကောင်းမှာပဲပေါ့အယိုးပါဝါလို့ရမယ်ပေါ့အဲ့တော့တို့တင့်နံပါရူပယုံအလှမြန်မင်းတို့ပြင်ကြတော့ဖန်ဆင်းကြတော့ကရဲရုပ်မျိုးမျိုးပေါ့ဗျာအရရှိရှိအရပူပူအရလက်လက်ပိန်ပိန်အလတ်စားအဝစားပေါ့အမျိုးမျိုးဖန်ဆင်းတာပေါ့ဘလူးမတွေကဒီကြတဲ့မိတ်ကတ်တို့ဘာတို့လုံးလိမ်းများမသိဘူးကာချဲတို့ဘာတို့မျက်ခုံးမွေးတော့ဆွဲများမသိဘူးစုပ်စိတ်တယ်လေအလှတွေပြင်ပြီးတော့အဲ့ဒါရှိရတယ်ဟာမင်းသားလေးတို့ဘယ်သွားကြမလဲဒီမှာအိတ်ကြပါအောင်မလားတထောက်ကျမတို့နဲ့အတူနေကြမယ်လေစားစားတော့ကြမယ်လေလာပါအောင်အိတ်ကြအောင်ခေါ်တာပေါ့ဗျာအရဟောကရူပမင်းသားလှတော့ကတ္တကတ္တလှုပ်တာဘူးဗျ။ဘုရားလုံးကဟဲ့ကောင်အဲ့ဒါလူအောင်မှတ်လားဘလူးကြီးမြကြည့်နဖူးကမောင်းမောက်နှာရုံကကောက်တယ်နှာခေါင်းကကောက်တယ်န
နဖူးမောင်မောင်နှာရောင်ကောက်ကောက်မျက်ထောက်ကနီးအသားကနီးဆက်ဟုတ်တယ်မလားအရေးအကြီးဆုံးကဖနှောက်တိုးတယ်မကြည့်သေးချာဖနှောက်မရှိဘူးဖန်ဆင်းတဲ့လူကဖနှောက်မရှိဘူးတဲ့ဗျနောက်တစ်ချက်လိမ့်နေမြထိုးကြည့်အရေးမထွက်ဘူးတဲ့ငမကြီးတို့ထွက်ကြလားအရေးဒီပါလေထွက်ရင်တော့လူပေါ့ဗျာမထွက်ရင်ဘလူမတွေဖြစ်ကုန်မှာပေါ့ဟုတ်တယ်မလားနော်အဲ့ဒါအဲ့ဒါမလို့အရေးမထွက်တာအဓိကပဲဖန်ဆင်းတဲ့ဥစ္စာအရေးမထွက်ဘူးတဲ့အဲ့ဒါဖန်ဆင်းတာအရေးမထွက်ဘူးအဲ့ဒါဘလူးမတွေဖျားလောင်ကကဲမင်းတို့လာလိုက်ခဲ့ကတ်တက်တက်လာမလားကျွန်တော်သိပါချင်လို့ပါရှင်းရှင်းလို့ပါဘာဖြစ်လဲညဖြစ်တယ်ကြီးများတာပေါ့ဗျာနေချင်တာဟုတ်ကဲကွာငားလဲအချိန်နဲ့ခါနဲ့သွားရတာ9ရက်နဲ့ရောက်အောင်6ရက်နဲ့ရောက်အောင်သွားရမှာကဲမိမရင်နေခဲ့တော့ဆိုတော့သူနေခဲ့တော့သူ့ကိုပွဲတော်ဝိုင်းတယ်လေတာအယိုးရင်းမှချလို့မရတော့သေးတာဗောဗျလူပေါင်းဆွဲလန်းတာဟုတ်နော်ဒါကဆက်သွားဒုတိယညတတ္တဝမင်းသားအလှည့်ရောက်လာပြီဟောဘလူးမတွေရတခါတဲ့မာမာရေးတန်းတို့တင်တင်မြတန်းတို့ချူပြုံးတန်းတို့ဟုတ်တယ်မလားအေးဆိုးဆန်ထုံးအတန်းတို့ဗောဆောင်ဆိုတဲ့စုံသင်းပါအတန်းလည်းပါသေးတယ်ဩကျဟိကျဟောတဲ့ဖြူဖြူကြော်သိမ်းလည်းပါသေးတယ်အမျိုးမျိုးဆိုပြဟုတ်ပြီဆိုပြတော့တချင်းတန်လေးမှသဘောကျပြီကတ်တက်ကတ်တက်လှုပ်ပြောင်းသွားတတ်တာမင်းသားဟေးကောင်းလိုက်ခဲ့ဘလူးမရမင်းမသိဘူးလားမရဘူးကတ်တာဒါနဲ့ထားခဲ့ရတော့သေးတာပေါ့ဗျာဒါဒီယဟန်၅ပါးကိုပြောနေတာအဲ့တော့သူတို့မင်းသား၅ယောက်ဖြစ်ခဲ့တာဘုရားပြန်ပြောနေတာဘုရားလုံးကအဲ့တော့နှုစင်ခါတော့ပေါ့နော်ဒါနဲ့ဒုတိယညတတိယညဆက်သွားတော့ဂန္ဓာယုံမင်းသားအလှည့်ရောက်လာပြီ။ဟိုကတခါပေါင်တယ်ဒီကရမက်ဒီရေမွေးဒီစပယ်နန်းဒီအနတ်နေပြေးလိုက်တာမွေးကြံပြီးတော့အဲဒီမှာကတ်တကတ်တလို့တော့သူလည်းသိချင်းဆုံးနဲ့သိရတာပဲ။ဂန္ဓာယုံဘုန်းကြီးကိုတော်ဟောနေတာမင်းအဲ့တော့ဂန္ဓာယုံဆွဲပြီးသိခဲ့တယ်သိချင်းဆုံးနဲ့။အခုလည်းဆွဲတုံးမလားမင်းသိချင်းဆုံးနဲ့သိအောင်ပဲပေါ့။နော်ရသာယုံမင်းသားကြတော့ဟောဘလူးမတွေရှေ့ရသွားပြီခုံကြီးဒီဘုံမှာစပွဲကုံကြီးဘုံမှာအမွဲဘီယာပလင်းတွေအရက်ပလင်းအမျိုးမျိုးတွေထားဝဲဦးကြောင့်ကျဲဦးကြောင့်ပီကင်းဘဲကင်းကြီးတွေချိတ်ဟုတ်တယ်မလားအဲအမေသားကျော်တို့ဝက်သားကျော်တို့နဲ့ပေါ်ပြဒီကြားထဲမှာငရှင်ကျော်တော်ပေါ့အောင်လားမသိကျုပ်စိတ်ထင်ပြောတာအခုကငရှင်ကျော်တည်ကြကြတာဟုတ်ဗျာငရှင်လေးတွေအချောက်လေးကျော်တာအရက်နဲ့မြည်လို့တည်းကောင်းနော်အဲ့ဒါဒီနဲ့လာကြပေါင်းဆက်ကြပေါင်းထိုင်ကြပါဦးဈေးမရှိပါဘူးအလကကျွေးနိုင်ပါတယ်ဘာညာဘလူးမတဲ့ဟောရတမေတ္တာစားတော့စားချင်ပြီပေါ့ဗျာလေးရမြောက်ဖြစ်နေမလားစားချင်တော့ကတ္တကတ္တလို့တော့ခေါ်လို့မရတော့သေချင်းစွန်းနဲ့သေဖို့သူလဲကဲဖုတ္တဘောမင်းသားတရားဟဲ့ကမင်းနဲ့ငါနဲ့ညောက်တဲ့ရှိတော့တယ်တွေ့လာမှလိုက်လာတွေ့လာဘလူးတွေစားပလိုက်ပြီမင်းရဲ့တတိဌာဆက်သွားတော့ဘယ်နည်းမြောက်ဖြစ်သွားငါးရမြောက်ဟမ်ဘလူးမတရားတကစခရင်ကြီးတွေခင်းမိုးရည်တွေခင်းခရဂရီဘာနီကြီးတွေနဲ့တခါတဲ့အုတ်ဘေကွက်ချင်တော်ကြီးတွေနဲ့ပေါ့ဗျာတခါတဲ့အမွဲဘလူးမတွေက170ဝစ်တဲ့လူလဲဝစ်ပေါ့ဗျာဝစ်ပြီးတော့အမွဲလေးမှောက်ရဲ့အိတ်တဲ့ဘလူးမအိတ်ပလက်လန်တဲ့ဘလူးမကွေးတဲ့ဘလူးမကွေးပေါ့မလီဆုံးနေတာပဲသူတို့အိတ်ပြနေတာအဲ့ဖုတ္တဘောမင်းသားအိတ်ချင်းနေပြီလာခဲ့ပါမောင်ရဲ့ဒီမှာအတူအိတ်ကြတာပေါ့နေပါအောင်လားဒီတညာလေးနားပါအောင်ကျမတို့လည်းအတူနေကြပါအောင်ပြောတော့ဟောကောင်းကြံခဲ့တော့ဘလုံးမခေါ်လို့မရတော့သေချင်းစွန်းနဲ့တည်တာပေါ့ကဲဖရားလောင်းတယောက်တည်း6ရက်မြောက်ဖြစ်သွားပြီဟုတ်တယ်မလားဒီ6ရက်တည်းရဲ့ကြော်ရင်တော့မင်းဖြစ်တော်မယ်သူနော်ဒါနဲ့ပဲဖရားလောင်းကဟေးဘလုံးမရင်ငါတော့မလိုက်နဲ့နော်ငါတယောက်သေးပြီနဲ့ကြောက်မယ်ထင်လားမဟန်ဆိုတာလောက်ရသေးတာဟုတ်ပဲကြောက်တော့ကြောက်တာပေါ့မင်းတို့ဘလူးစီလူစီကြော်ရင်ဟုတ်မလားတန်လေးနဲ့ပိုင်းပလိုက်မယ်လေဘင်းတိကလေးတိကလေးနေသွားမှာဘလူးမတွေ၆တာပေါ့ဗျာဒါနဲ့ခေါင်းဆောင်ဘလူးမကပြောတယ်ဟေကောင်မကြီးညီတို့နေခဲ့တဲ့သူကပညာရှိပုံရတယ်တဲ့တပွေတပွေချင်းလိုက်ဖိုက်มาရမှာတဲ့သူကခေါင်းဆောင်ဘလူးမကခစ်စကလုံးသုံးတာဗားတယ်လေတပွေတပွေချင်းလိုက်ဖိုက်มาရမှာတဲ့တယောက်ရှင်လိုက်มาရမှာမင်းတို့လည်းကြောက်ပြီးတော့အကက်မကန်ပါဘို့ဒါနဲ့ပဲတညာတော့6ရက်မြောက်ဘလူးမနောက်ကနေအိုးထမိန်လေးပြင်ဝင်လိုက်အင်းကြည်သီးလေးဖြုတ်လိုက်တန်းလိုက်ပေါ့လေကြည်သီးလေးပြင်လိုက်နောက်ကတင်မလေးဆွဲချလိုက်ပေါ့အမျိုးမျိုးပေါ့အမယာရင်းနဲ့ပြစ်တော့ပြစ်တော့ပြစ်တော့နဲ့ဘလူးပြောမလဲတော့မသိဘူးပေါ့ဗျာလိုက်တာပေါ့လိုက်တော့ဟို6ရက်မြောက်တဲ့နေ့ကျတော့ဟော9ရက်မြောက်လဲရောက်တော့တက္ကသိုလ်ပြီးဇက်ရောက်တော့
မင်းသားပင်မန်းတော့ဇေယျဘုံမှာစီးချပြီးတော့တက်နေတာဘလူးမမတက်နဲ့တက်ရင်ပြေးပိုင်းမှာပေါ့ဗျာဘလူးမဗမာတရားဆိုဇေယျအောက်ကတစ်ပင်ခွာချာအိုကြီးမှာမှီပြီးတော့နေရတာပေါ့အဲ့တော့အောက်ကပြောမှာပေါ့ရှင်တမျက်နာတရားထင်ပြီးကျမလိုက်တာခြေဘွားနုနုသားနုနုနဲ့တော်ရရလိုက်လာတာရှင်ရဒီကြတော့ယောက်ျားတမဲနဲ့အပေါ်မှာတက်အိတ်တယ်ပေါ့ကျမကြတော့ခွေစားစားကြစားစားလဒစားစားပြစ်ထားတယ်ဗောဒါတော်မလားဗာမြပြစ်တော့ပြစ်တော့ပြောမှာဗောဗျာဟုတ်တယ်ဇေယျကျုပ်လည်းမပြောတတ်တော့ဘူးဟုတ်တယ်မလားအဲ့တော့ကြားတယ်လူတွေနော်ဘယ်စိတ်ချမ်းသာမလဲနော်အမျိုးသမီးအောက်ကထိုင်သူကပေါ်တက်နေတယ်ဆိုတော့လေဟုတ်တယ်မလားတော့သတ်မှာအဲအဲ့လိုဖြစ်တာဗောဒါနဲ့တိုင်းပြည်အုပ်ချုပ်တဲ့ဘင်းကြီးကလည်းတိုင်းကန်းလှဲ့လဲမယ်မောင်ကြီးနေသူလှဲ့လေတာဟုတ်ဗျာတိုင်းကန်းလှဲ့လေတာလမ်းမကောင်းလို့လမ်းဖာမယ်ပြင်မယ်လို့ဟုတ်လားခြံစည်းရိုးတွေမကောင်းလို့ခတ်မယ်ပေါ့ဗျာဒီလိုတရားကြီးခေါင်းလို့ပြင်မယ်လို့လှဲ့လေတာမဟုတ်ဘူးဗျာမိဖုရားနဲ့လို့နောက်ထပ်အသိရှာတာအဲဟွာအဲ့တော့လိုက်ရှာတော့လိုင်းလိုင်းနဲ့အပေါ်ကမင်းသားကိုမတွေ့ဘဲနဲ့တကယ်တစ်ပင်ကြီးခွာချမမီးနေတဲ့ဘလူးမကိုအရင်တွေ့တာဘူးဗျဘာလဲဟုတ်ဟုတ်မယ်ဗျာတစ်လားအခုဓာတ်ပုံတွေပါတယ်ရရင်တစ်ပင်အဟောင်းကြီးမှာကက်ကက်ပြီးရိုက်ကြတယ်မို့လားအဲ့ဒီဘလူးမကိုဒါအတူယူတာဗျဟောတစ်ပင်ဟောင်းကြီးမှာကန့်လိုက်လို့ရှင်ရိုက်လိုက်ရင်ဓာတ်ပုံကလေတော်တော်လှတာဗျတစ်ပင်ကြီးကအိုလေလှလေပဲတဲ့ဓာတ်ပုံရရင်တစ်လားအဲ့ကြောင့်တစ်ပင်ကြီးကဗတောင်းခံရတဲ့အဲ့ဒီဘလူးမစံနမူနာပေးသွားတာဗျအဲအဲ့ဒါနဲ့ဘင်းရတွေ့လဲတွေ့ဟေ့မိုးကြီးမတဲ့ဟိုမကြီးသားမျိုးသမီးတွေတယောက်လှလှနဲ့သွန်မေးစံသာမီကောလာအာသာမီကောလင်ရှိလားမရှိလားပေါ့ဟဲ့ကလေးမလေးသာမီကောလာအာသာမီကောလာ तू ကဘလူးမပါတယ်လှင်းနဲ့နှခွနေတာဟိုဘက်ကဒီဘက်ခွနေတာဒီဘက်မျိုးဟိုဘက်တက်မယ်ဟိုဘက်မျိုးရင်ဒီဘက်တက်မယ်ပေါ့ဗျာဟောဇေယျဘုံမှာကြည်ပါရှင် तू ကပေါင်းမယ်ဆိုပြီးတော့ကျမမှာတော်တယ်မှာပင်မခံလိုက်လိုက်ဒီကြတော့မပေါင်းတဲ့ပြင်ကြည့်ကျမကိုကြားစားစားခွေးစားစားဆိုပြီးအောက်မှာထား तू ကတော့အပေါ်မှာတက်နေတယ်ဗော तू ပေါင်းရင်တော့သာမီကောလင်ရှိပါတယ် तू မပေါင်းရင်တော့အတ္တမီကောပါပဲဒါလေးနဲ့နှစ်ခွနေတာဗောဘလူးမတော်တော်လေးတယ်နော်လေးနဲ့နှစ်ခွနေတာဟုတ်တယ်မဟုတ်ဘူးသေးအဲ့ဒီတော့ပြောလဲပြောဟေ့ကောင်ဓမင်းဇနီလာပြောစမ်းမင်းမရလားအကျွန်တော်နဲ့မဆိုင်ဘူးကျွန်တော်နဲ့မဆိုင်ဘူးမဆိုင်ဘူးမဆိုင်ဘူးဖះလောင်းဖះလောင်းကကဲဒီလိုဆိုရင်အတ္တမိကောဘောဟုတ်ပါတယ်ခင်ဗျားတို့ကြိုက်တယ်လို့လောက်ပါဒါနဲ့ပဲဘင်းကြီးကအတ္တမိကောပါဗျာလင်မရှိပါဖះကောင်းစီစင်ပေါ်တင်ဘင်းကကောင်းစီဆိုတော့ဘလူးမအရှင်မင်းကြီးတိုင်းပြည်နန်းတော်ကိုလိုက်ပါမယ်သူဘင်းကြီးကိုလည်းမေတ္တာရှိပါတယ်ဗောသူမကြိုက်မှာတော့ဟုတ်တော့မလားဖះလောင်းကမကြိုက်တာဟုတ်အဲ့တော့လိုက်ပါမယ်ဒါပြင်နဲ့ကျမတော်သူဆိုတော့တဲ့မျိုးဝမိဖုရားတွေကကျမကိုနှိမ့်စေကြမယ်ရိုက်ကြမယ်နှဲ့ကြမယ်ညှင်းစေကြမယ်ကျမအဲ့ဒါပြည်တံပြည်ရမယ်ဗောဟုတ်တယ်မလားအဲ့ဒါကြောင့်မလို့အရှင်မင်းကြီးကျမဆင်ပေါ်တက်ခံဒီကျွန်တော်မျိုးကဆင်ပေါ်တက်ခံဒီသုနှစ်ခုပေးပါတဲ့ကဲတောင်းဟာတဲ့အချိန်မွေးနန်းတော်ကထွက်နိုင်တဲ့ပတ်စပို့အချိန်မွေးပြန်ဝင်နိုင်တဲ့ဗီဇာနှစ်ခုထုတ်ပေးထားပါတဲ့ပတ်စပို့နဲ့ဗီဇာတောင်းတာကျုပ်တို့လည်းတောင်းခဲ့ရတယ်ပါစပို့နဲ့ဗီဇာတောင်းခဲ့ရတယ်ဗီဇာကအမှ120ဒေါ်လာပေးရတာအမေရိကန်ဒေါ်လာအင်းကနေဒါဗီဇာဟောဒီဗီဇာပေါ့ဩစတြေးလျဗီဇာ120ပေးရတာအမေရိကန်ဒေါ်လာမသက်သာဘူးဈေးကြီးတယ်ပါစပို့ကတော့ကိုယ့်ကိုရိုက်တာသိမကုန်ဘော3-4000လောက်ဆိုပြီးတာပေါ့ဗျာကဲအဲ့ဒါတစိမ့်ထုပေးပါတော့ပေးမယ်မင်းမာဂတိလူမာသစ္စာကဲပေးမယ်တဲ့အနန္တောရောက်တော့ဗီဇာတွေဘာတွေထုတ်ပြီးပတ်စပို့လက်မှတ်တွေဘာတွေပေးဖို့ဗျာတစ်သေးလုံးရိုက်ပြီးတော့လက်မှတ်ထိုးပေးလဲပေးပြီးရောကာမဂုဏ်အာယုန်တွေနဲ့ဘလူးမားနဲ့ပျော်လိုက်တာဘလူးမားကလေဘတော်မှမအေးဘူးတဲ့ဘလူးမားရဲ့သဘောကသေလို့ရှိရင်ဟန်ဆောင်ထားတဲ့ရုပ်ကလေဘလူးမားရုပ်ပြန်ပေါ်တယ်တဲ့သေရင်နောက်တစ်ချက်အိပ်ပျော်သွားလို့သတိလစ်သွားရင်လည်းဘလူးမားရုပ်ပေါ်တယ်တဲ့အစွဲကြီးနဲ့ပါနေဟုတ်တယ်မလားအဲ့တော့ तू ကသတိထားတာမအေးဘူးအဲ့တော့ဘင်းကလည်းချောတယ်လှတယ်တင်ဟန်ဆောင်တာဟုတ်ဗျကာမဂုဏ်တွေပါလေအောင်းတွေခံစားပြီးတော့ဘင်းကြီးအိတ်မူကြီးမရသေးတာပြီးရဲ့အိတ်တော့မအဲ့တော့ဘလူးမားထတာထပြီးတော့ထွက်သွားတကားဝကြတော့ဟေ့ဘလူးလည်းဟိုမဲမဲရတကားစားမမေးမှာပါကျမပါက
ကျမမှာဟောဒီမှာအချိန်မြဲထွက်နိုင်တဲ့ပတ်စဖို့ရှိပါတယ်ကြည်ပြီးတော့ဟာဟုတ်တယ်သွားဒါကဘလူးတွေခေါ်လိုက်ဘလူးမတွေဖြောက် तू ကပြန်ဝင်ဟဲ့ဘလူးလေကျမပါအချိန်မြဲဟလာဝင်နိုင်တဲ့ဘာဖြစ်လဲဗီဇာအင်းပြရည်တော့ဝင်ဆိုတော့ဘလူးမတွေဝင်ပြီးတော့ဘင်းကြီးလဲစားမူကြီးမယာဒီနာမီဘရားတွေလဲတချို့စားစားပြီးတော့ပြန်ပြေးကုန်တာပေါ့သေရောအဲ့တော့မူကြီးမရဲ့ကျန်တဲ့မူကြီးမတရားပြီးတဲ့မနေ့ကတော့မင်းသားလေးကိုဘယင်ခန့်တင်နေအဆိုတင်သွင်းပြီးတော့တကားတဲ့မင်္ဂလာယထာနဲ့ထီးပြုကနဲ့ဆောင်ဘိသိရေသွင်းခရူသိန်းနေမှုပြီးလာခေါ်တာပေါ့ဗျာရှည်ရမြောက်တဲ့နေ့ကြတော့လေအဲခုနေ့နေ့တေဝါပြီးဘယင်ကြီးရှည်နေကြတော့သူ့ကိုဘယင်တင်ပြီးတော့ဘယင်ဖြစ်တယ်ရှင်သားတို့ငါအဲ့ဒါ၅ပါးအာယုံကာမဂုဏ်တွေရှောင်ခဲ့လို့အဲ့ဒီဘဝတော့ငါဘယင်ဖြစ်ပြီးတက်ပြီးအုပ်ချုပ်ရတယ်မင်းတို့ကတော့ကာမဆွဲလန်းရူပဝန္တတံကန္နံရတံဖုဒ္ဓဘဝံဆွဲလန်းတော့မင်းတို့တော်တယ်မှာဘလူးစားခံပြီးတော့အသေးဆုံးနဲ့တည်ခဲ့ပြီအခုလည်းမင်းတို့ယဟန်ဖြစ်နေတာငါတော်ဖျားဖြစ်နေပြီမင်းတို့ကယဟန်တာမဖြစ်သေးဘူးကုရတိဆွဲတုံပဲဒါဒီပြောတုံပဲလားအဲ့မှာတန်ဝေကထိတ်လန့်ပြီးတော့အဲ့ဒီမှာကျင့်ကြတာအကုန်လုံးယဟန်တာဖြစ်ကြတယ်ဥဒိစိန်တို့လည်းအကုန်လုံးယဟန်တာဖြစ်ကြတယ်ဟုတ်တယ်မလားကဲအဲ့ဒါဒီကာမှုပါဒံအကြောင်းပြောတာဆွဲလန်းတာဆွဲလန်းတာအသေးခံပြီးဆွဲလန်းတာနော်အဲဒါကောစဉ်းစားကြပါဗျတချို့များကာမဂုဏ်အာယုန်နဲ့အသေးခံကြတယ်ထွက်လန်းကိုတစ်ချက်မှမစဉ်းစားကြဘူးဥဒိစေကြီးအကြောင်းပြောတာမဟုတ်ဘူးနော်တည့်တည့်ပြောနေတာဟုတ်တယ်မလားအဲအဲကာမဂုဏ်ရှောင်းတဲ့နေ့ကရှောင်းပေါ့ဗျာခံစားတဲ့နေ့ကခံစားပေါ့လှုပ်တဲ့နေ့ကလှုပ်မှာမီးထုတ်လို့လေအသေးဆုပ်သွေးတဲ့မီးကိုလည်းမီးလောင်မှာပေါ့ဗျာနေရင်တော့လေလှွတ်တန်လှုပ်လိုက်ပေါ့သေကန်နီးလာပြီလေအသေးကြီးလာတော့ဒါမီးပြီမီးနဲ့နီးပြီပေါ့မီးလောင်ခံပြီသေရတော့မလားအသေးခံမလားအေးလေဗျာမီးထုတ်လှုပ်တန်လှုပ်အောင်မှာပေါ့ကာမဂုဏ်လှုပ်တန်လှုပ်ပြီးတော့ကိုဒါပြောအောင်မှာပေါ့ခွင့်ပြုပါတယ်အသေးကြီးလို့ရှိရင်တရားတရားခွင့်ပြုတယ်ငါအသေးကြီးပြီငါတရားသွားအထုံးမယ်ငါဖုန်းဝဲအောင်မယ်ရပါတယ်ဒီကမကြီးရခွင့်ပြုပါတယ်ဒါပေမဲ့ကျုပ်စီမှာတော့လေဥကလာလေးတဲ့ဒီကမကြီးကပွဲပြုတ်ရောင်းတယ်ဥကလာလေးရတာဝေကရတော့ဒုံလပတ်တက်တာပျော်တော့မထွက်ဘူးပေါ့ဗျာသူတစင်းကြောင့်မနေတော့ဇေယကလေးမှလာနေတယ်သုံးဖို့ပဲဒီကမကနေတိုင်းဒါကြတော့ဥစင်းနေကောင်းလားအစားကျမကြီးကောင်းလားကောင်းပါတယ်ပျော်ရဲ့လားပျော်ပါတယ်ဆက်နေဆက်နေဆက်နေသုံးလာဖို့ပြန်ရှ िख ိုးပြန်ပါဒီကမကနောက်တဲ့နေ့ဦးစင်းနေကောင်းရလားကောင်းပါတယ်ပြောရလားပြောတယ်ဆက်နေဆက်နေဆက်နေတလားလောက်ကြတော့သူကပြောတာဟုတ်ဗျပြောတော့ဆက်နေတော့တလားလောက်ကြတကမအရှင်ဘုရားပြောရလားပြောတယ်ဆက်နေဆက်နေတပည့်တော်တာဝန်ကုန်ပြီနော်အဲ့တခွန်းလေးပြောတာတပည့်တော်တာဝန်ကုန်ပြီနော်တခွန်းလေးပြောဥပလာလေးမနေနိုင်တော့ဘူးကျုပ်စီလာတယ်ဘာလဲမလဲလူထွက်မလို့ဘာဖြစ်လို့လဲတကမပြောရတယ်သူတာဝန်ကုန်ပြီလို့ပြောရတယ်တူတန်ကုန်တဘာကုန်လာလို့တော့မသိဘူး။နော်အဲ့တော့ထွက်တာပဲတခါတည်းသူပျော်ပြီနဲ့ထွက်တာပဲ။ဟိုကတူတန်ကုန်ပြောရတာနဲ့သူကြောက်ွားတယ်တွေ့ရ။ဟိုကတခါတည်းရာဇသာခတ်လိုက်တဲ့နေတူပါလေ။ဦးတော်ရယ်။နော်။ဘိုးစားပေါ်ပြောဝမ်တိတ်ပေးကြတယ်တွေ့တယ်။ရှင်ထွက်ထွက်မထွက်ကျမနောက်အင်တာဗျူးတော့မေးဒီလိုပြောတာနဲ့တူပါလေကြည့်ရတာ။အဲ့တော့အရှင်ဘုရားဒီလိုမနေနဲ့တော့ဘုရား။ဘာလို့ထွက်မှာခမရပြောတယ်ဆိုအာမနေတော့ဗျာဒကမဝန်တိပေးသွားပြီဘယ်လိုပြောလဲတပည့်တော်တာမန်ကုန်ပြီလို့ပြောရတယ်မထွက်လို့မရဘူးထွက်မှာဖြစ်တော့မယ်ထွက်တယ်ဒကမကြီးရဲ့ဟုတ်တယ်မဟုတ်ဟောခက်လိုက်တာနော်အဲဒါလည်းတွေ့ဘူးတယ်နောက်တယောက်ကျတော့စနေသားတယ်ဗျာဒကမရဲ့တဲ့ငါပင်မနေတယ်ငါဖုန်းဝှစ်ကျင်တယ်တပတ်လောက်ဘောဟာတဲ့တပတ်မို့လဲပြောရင်တလပေါ့ဝက်ပါကျမကောင်းတဲ့လုပ်ပဲခွင့်ပြုတာလေဒါမိမကိုတဲ့သင်္ကန်းဝယ်ဝယ်ပြီးကြောင်းလိုက်ပို့မန္တလေးရကြီးဟိုဘက်စခိုင်းဘက်ကိုလိုက်ပို့တယ်ငှက်ငှက်ကလေးနဲ့ငှက်ဆိုတာသိတယ်မဟုတ်လားတမန်လေးပေါ့ဗျာလိုက်ပို့လိုက်ပို့တော့ဟိုကြတော့ဖုန်းရအရှင်မြတ်တပည့်တော်ဖုန်းဝှစ်ချင်တယ်ဖေဟာမင်းရလဲကွာဆိုင်းမစင်မှမြန်မြန်မြန်လိုက်လာတပည့်တော်စံနေသားဖေဟာခမြန်မြန်ပဲကဲကဲဒီလိုဆက်လက်ကရုံတို့ဝဲကဲတကမနေရဘာနဲ့ပြန်မလဲငှက်နဲ့ပြန်မလဲအေးအေးဟုတ်ပြီကဲပြန်ပြန်ပြန်သူ့ထားခဲ့
တကယ်မပြန်သွားပြီသိမကြောက်အရှင်မရအရှင်မရဒီလိုလူထွက်တော့မဖေ။အမင်းအမြန်လိုက်လားစနေသားဖေ။လူထွက်ပြီးတော့လေတကယ်မတော့အိမ်မြောက်စီသူကဟိုဘက်ကရထားနဲ့ပြန်လာတာ။ကားနဲ့ပြန်လာအိမ်ရင်ရောက်နေ။ဟင်။ရှင်ရဟန်းဝတာဘယ်လိုဖြစ်တာကတော့မင်းအခုငါစနေသားဟဲ့တဲ့စိတ်မြတ်ကိုမြန်ဆို။ကြာဘူးတာကြာဘူးတာ။ဟုတ်တယ်ဟုတ်တယ်စေအဲ့ဒီလိုပဲ။ခင်ဗျားလည်းစနေသားလား။ဦးတည်သေးတော့လေဟဲ့စနေသားမလားအစနေသားလောဘီစေမြကိုမြဖြစ်နေဦးမယ်နော်ဒါလည်းတွေ့ဘူးတဲ့ဘူသူဒါဖြစ်ပြောတာပါဒါမင်းကာမှုပါဒံပြီးပြီနော်ဒိဋ္ဌုပါဒံလေးပြောကြအောင်စို့နိုင်ဘက်တော်ရှိသွားပြီနော်ခွန်နာတော်ခွဲသွားပြီဒိဋ္ဌုပါဒံဆိုတာကဒီညမှာယူရမယ့်ဒိဋ္ဌိက3မျိုးဂလိုက်ဆိုစမ်းအာကရိယဒိဋ္ဌိနတ္ထိကဒိဋ္ဌိအာဟိတုကဒိဋ္ဌိရှင်းပြမယ်နော်အာကရိယတိဏ္ဍပဒိဋ္ဌိကဘာပဲလှုပ်လှုပ်လှုပ်ရမမြည်ဘူးကံမမြောက်ဘူးကမ္မတက္ကဒသမ္မာဒိဋ္ဌိတော့မယုံတော့ဘူးပေါ့ဗျာကောင်းလာလို့ရင်ကောင်းတဲ့ကြိုးပေးမယ်မကောင်းလာလို့ရင်မကောင်းတဲ့ကြိုးပေးမယ်အဲ့ကံတွေကိုအကုန်ပယ်လိုက်တယ်လုတ်ချင်တိုင်းလုတ်နေချင်တိုင်းနေဘာမှကုသိုလ်အကုသိုလ်မရှိကံပယ်လိုက်တာပေါ့အကြောင်းတရားကိုပယ်တယ်ပေါ့ဒါအကြောင်းတရားတွေမလားဒီမှာလေကံအကြောင်းဒီမှာသင်္ခါရအကြောင်းအဲ့ဒီအကြောင်းတရားတွေအကုန်ပယ်ပလိုက်တယ်လုတ်ချင်တာလုတ်အကရိယလုတ်ရမမြည်ဘူးအကရိယဆိုတာလုတ်ပင်နဲ့လုတ်ရမမြည်ဘူးပေါ့အကြောင်းတရားတွေပယ်လိုက်တယ်နောက်တစ်ယောက်ကျတော့နတ္ထိကဒိဋ္ဌိအကျိုးပေးဆိုတာမရှိဘူးဟာကံကံကြီးအကျိုးပေးကိုမယုံအဲ့ဒီကံကံကြီးအကျိုးပေးတော့မယုံတဲ့လူကလေတော်တော်အပြစ်ကြီးတယ်ဘုရားနော်ကထားပါတော့အာယေတုကဒိဋ္ဌိဆိုတာအကြောင်းအကျိုးနှစ်ပါးလုံးကိုပယ်တာမယုံဘူးအကြောင်းဆိုတာလည်းမရှိဘူးအကျိုးဆိုတာလည်းမရှိဘူးကိုစားရဖို့အရေးကြီးတယ်ကိုဘလူသေးသေးအဲငတိမာရင်ပြီးရောအဲ့ဒီစိတ်လှုပ်ချင်တဲ့လူတာတတ်လဲဖြတ်တယ်ယူတယ်ဘိန်းတွေရောက်နေသူများတွေတေးအောင်ဟုတ်တယ်မလားကိုမြန်ရပြီးရောဟုတ်တယ်မလားဘိန်းယူတော့ဘာလို့ဟာစားရတွေတေးတာပဲနော်အဲ့ဒီတော့အဲ့ဒါဒိဋ္ဌိတုံးမှာမှတ်မိပလားအကြောင်းပဲတာဗာဒိဋ္ဌိအကရိယဒိဋ္ဌိအကျိုးပေးပဲတာနတ္ထိကဒိဋ္ဌိအကြောင်းကျိုးနှစ်ပါးလုံးပဲတာအာဟိတုကဒိဋ္ဌိအမေတကမကြီးကမှတ်မိတယ်အသက်တာကြီးတယ်သူကမှတ်မိတယ်သူကဘလောက်တောင်တရားတွေနားနေလဲမောင်တရားမသိသူ့ကိုမေးရမယ်ကွာဟုတ်တယ်ဘုန်းကြီးမေးနေခင်ဗျားမေးရမှာသူကဘုန်းကြီးဥညာတော်ဟောတဲ့တရားတွေအကုန်ဟပ်ပိုင်ကျက်ထားတယ်ဗိုက်ထဲထဲထားပြီ300ပြည့်ပါပြီဗိုက်ထဲထဲထားတာသူလည်းဥထုံးရင်လိုပဲဘုန်းကြီးဟောတဲ့တရားတွေအကုန်ဗိုက်ထဲထားသူဗိုက်ကြီးကကြီးတာအဲ့ဒါချီချီများလို့ကြည်တာမဟုတ်ဘူးပညာရည်များလို့ကြည်တာဘုတို့ရဲ့ဘိုက်ကလေဟိုသစ္စကပရမကြီးပြောတယ်လို့ပေါ့သစ္စကပရမကြီးကမကဘာနဲ့ဖတ်တာလားအဲဘာလို့တပည့်ညာမေးတယ်ယူကဘတ်ယိုယိုသေးကဘာနဲ့ပတ်ပါလားဗျာဘာဖြစ်လို့တန်းကမင်းတို့မသိဘူးပညာရည်အများကြီးပေါက်ကွဲသွားမှာဆိုလို့ဘုတို့ရဲ့လည်းဒီလိုပေါ့တန်းကဘာနဲ့ဖတ်တာမှာကိုတကာကိုတကာတရားတကားလေအဲတရားတကားတက္ကမနဲ့ပတ်တာပညာတွေလွန်ပြီးတော့ပေါက်ရောမှာဆိုလို့ဒီစကားပြောပါကြည့်လေကဲအဲ့ဒါနဲ့အကြောင်းကျိုးပဲတော့ဒါမင်းဥပမာနဲ့ပြောကြစို့ဥတင်စင်ရတခါဥတင်စင်ရအဲ့ဒီနိဒတဒိဋ္ဌိသုံးပါးယူတယ်ပေါ့ဗျာအကြောင်းလဲပဲတယ်အကျိုးလဲပဲတယ်အကြောင်းကျိုးလဲပဲတယ်ပေါ့နော်ဥတင်စင်ရပဲတယ်လောက်ပြီဒိဋ္ဌိသုံးပါးယူကျုပ်ကမေးသက်မယ်ဘုညာတော်ကကံကြီးထိုက်ပြီဟောကျုပ်လည်းအမေးသက်ပြီသေတော့အဝေစီရောက်ဥဒိစေယလည်းကံကြီးသုံးဥန္ဒနိယတဒိဋ္ဌိသုံးပါးယူပြီးတော့သေတော့အဝေစီရောက်သွားတွေ့ပြီဟိုကြတော့ကျုပ်နဲ့ခမရနဲ့အခုဒီမှာတွေ့တယ်လို့ပေါ့ဝေစီမှာတွေ့ပြီဘုမပြောတာနော်ရှင်းအောင်ပြောရတာဟုတ်တွေ့တော့နောက်တနေ့ကျတော့ကဘာပြက်ကောကဘာပြက်တော့ကျုပ်ကဟိုမြမပြီတက်သွားတယ်။ကံကြီးထိုက်တဲ့လူကအဲ့ဒါကပြီးပြီကဘာပြက်ရင်ပြီးတာပဲ
ဥဒင်းစင်ရတော့ဒီကဘာကရီဟိုးဘက်ကဘာအော်ဝေစီပြောင်းခံလာမလာပြောင်းခံ哦ဖိုးဟောရဖိုးရနည်းနည်းကောင်းတဲ့ဘက်ကနေရမှာပေါ့ဗျာဒါတော့ထုံးစံပေါ့မကောင်းတဲ့ဘက်ပဲနေမလဲနော်ဖင်လီပေါ်နဲ့နေစီတဲ့ကိုကဆိုးတဲ့ဘက်ပဲနေမလဲဒီတော့ကတော့ပါမှာပေါ့ဖိုးကြီးလည်းနော်အဲ့ဒါပြောင်းခံရတယ်ဘာဖြစ်လို့လဲဆိုတော့နိရတ္တဒိဋ္ဌိ3ပါးတဘာဝอยู่တဲ့လူဟာကံကြီး5ပါးထိုက်တဲ့လူနဲ့အပြစ်ကြီးတယ်အဲ့ဒါစာရမတွေ့ဒါမြင်ရှင်ဘုရားဟိုဘက်ကဘာအောင်မှာငရဲရှိလို့လားဆိုတော့ကဲရှိတယ်လို့ဘုန်းကြီးကပြောအမှာပေါ့လူရှိရင်နတ်ရှိမယ်ငရဲရှိမယ်ကောင်းတာလို့ရင်နတ်ဖြစ်မှာပေါ့ဗျာမကောင်းတာလို့ရင်ငရဲကြမှာပေါ့နတ်တွေရှိတာရှင်ဘုရားဘာထောက်ထားပြမလဲဟောဓမ္မစကြဟောကံဒီဘုရားဖြစ်ခံနေကြတော့တသောသောစကြဝလာတကနတ်တွေလာပြီးတော့ဖူးကြတယ်တရားနာကြတယ်အဲ့တော့ဟိုမှာနတ်တွေရှိတယ်ဆိုတော့ကျင်းသေးတယ်ဓမ္မစကြလည်းကြည်ပေါ့တသောသောစကြဝလာနတ်တွေလာပြီးတော့တရားမနာဘူးလားအဲတုတ်တိတမမေရောမိနသာဟောတော့လေတသောသောစကြဝလာတွေလာပြီးနာကြတာပဲဒါဒီမြင့်စကြဝလာတွေမှာနတ်ရှိတယ်ကျင်းသေးတယ်နော်တချက်လူရှိတာအရှင်ဘုရားပြောစမ်းဖေရမြတ်စွာဘုရားဘယ်လိုဟောတယ်ဖေရတို့မြည်စီမှာဆူတောင်းတဲ့လူနဲလို့ဖေရဖြစ်ဖို့ဆိုခဲရင်တယ်ခဲရင်တော့ဖေရတဆူမှမပွင့်တဲ့ကဘာကိုလူတွေနဲ့တည်းတော့ရှိတယ်တုံညကဘာလို့ခေါ်တယ်ဖေရမပွင့်လို့တဆုပွင့်နာသာရကဘာနှစုပွင့်ရမန္တကဘာသုံးစုပွင့်နာကြတော့သာရမန္တကဘာလေးစုပွင့်နာကြတော့ဝရကဘာစားကြည့်ဟုတ်တယ်မလားငါးစုပွင့်တော့ဘဒ္ဒကဘာမို့လားဒီကဘာငါးစုတော်မို့အရင်မရိယကြံသေးတယ်သူစရုဒ္ဓမြောက်ဝရမပဲရှိသေးတယ်အဲဒါတကကြီးအခုတည်းကလှုပ်တာဝိပဿနာလာကြိုးစားဂေါရမနဲ့မပါရင်လေအရင်မရိယကြမရှိတော့ဘူးဥဒင်းစိန်ဖူးခြင်းလို့လိုက်ရှာလို့တော့မတွေ့တော့ဘူးဘာဝပြီးရန်တာဖြစ်သွားပြီတို့ရှုလန်ဆိုရှေ့ဆုံးကနေမှာဟုတ်တယ်ပါမပါမကဲအဲ့တော့ဖယားတွေကဖြစ်ခဲ့တဲ့အတွက်ကြောင့်ပွင့်လဲပွင့်ခဲ့တဲ့အနည်းဆုံးခက်စိတ်စိတ်ပွင့်လာတော့အန္တရကတခတ်ချားတယ်အဲ့ဒါနားလေလားမနေဘူးနော်အန္တရကတခတ်ဆိုတာအန္တရကဆိုတာဘယ်လိုလဲဆိုတော့ဗျာဥမာဒီရတွေအခုဂေါရမဖယား क्वे ပြီးလို့ရှင်တက်တန်းတုံမယ်၅ပါးသီလာတွေပြတ်တော့စနေတန်းရောက်မယ်ဘယ်နှစ်နေတန်းစနေတန်း3နှစ်ဆိုရင်အပြိုကြီးလူပြိုကြီးဟိုင်းပြီအဲ့တော့ခလေးကဘလောက်သေးတယ်လဲဆိုဒံကျွဲပင်လေးမှာပကက်ဆင်ရမယ်ကြွက်ပေါက်စားလေးလောက်ရှိမှာပေါ့ခလေးကစနေကိုအိုပြီလေဒါတက်တန်းကုန်ပြီလေရှင်းနေနဲ့သေးမယ်ခုနှစ်နှစ်နဲ့သေးမယ်3နှစ်နဲ့သေးမယ်ပေါ့အဲ့တော့စနေတန်းရောက်တော့အေးမန်းလည်းမသိဖေးမန်းလည်းမသိတော့အကုသိုလ်တွေကများလာတော့တယောက်တည်းတယောက်လေးကတ်ဆေးတာပေါ့ကြည်လိုက်ရင်လေတတ်မယ်ဖြတ်မယ်ပဲအဲကြတော့စာထဲမှာတွေ့တာလေဘာလဲနဲ့မှမဆောင်တာနဲ့စိတ်အလိုပြီးမယ်ဘာလို့စိတ်အလိုပြီးငါဥဒင်းစိန်ကိုလှမ်းနဲ့ထိုးလိုက်ဆိုမှလှမ်းနဲ့ထိုးပြီးစားဖြစ်သွားပြီငါဒိုင်ပင်ဖြတ်လိုက်ဆိုပြတ်သွားပြီမိန်းနဲ့ထိုးလိုက်ဆိုထိုးပြီးပြီလက်ဆွဲချိုးလိုက်မယ်ဆိုချိုးပြီးပြီစိတ်အလိုပြီးမယ်စိတ်ကလှုပ်လိုက်တာနဲ့ပြီးပြီအဲ့တော့တရားနေရောအဲ့တော့ခါနဲ့မြင်နေဆိုရင်ခါမျက်ထောက်တွေနေပြီးတော့တတ်ကြဖြတ်ကြစိတ်လိုဆိုတော့မြန်တာပေါ့ဗျာလက်နဲ့ရှာကြမလို့တော့ဘူးပေါ့ဟိုအနည်းမျိုးတွေကကျဲကြမလို့တော့ဘူးကြီးသတိကြီးဖို့လဲဝယ်ကြမလို့တော့ဘူးပေါ့ဗျာအမြောက်စိန်မြောင်းလဲဝယ်ရတော့နောက်ပွင့်တွေလဲမဝယ်ရတော့ဘူးပေါ့ဗျာဟုတ်တယ်မလားရော့ကတ်တွေဘာလို့လဲမဝယ်ရတော့စိတ်လိုပြီးတယ်ကတ်ဆင်းမယ်အဲ့တော့ဒီမှာကြောက်တဲ့လူတွေကရိတ်ခါခွန်ရဲစာအပြည့်ယူပြီးတော့ရေဘူးနဲ့ဝိစာတွေယူပြီးတော့လူမမြင်အောင်ပုံရမယ်တစ်ခေါင်းထဲမှာသွားပုံရမယ်တယောက်တည်းကြောက်ထဲမှာခြုံထဲမှာရှို့ထဲမှာလုံကြုံတဲ့နေရာပေါ့ခွန်ရဲပုံရမယ်ရှိတာလေးစားပြီးတော့အတွေ့မခံအောင်သားနဲ့အမေတော်တွေ့လို့မရဘူးဒီနေရာတွေ့ရင်တတ်မှာပဲစိတ်တရားဟိုကဘလူးစိတ်တွေပေါက်ကုန်ပြီလေနိုင်ရစားဖြစ်ကုန်သူချကိုချသူကကိုအချမ်းချမချသူကချမှာအဲ့တော့ဥအောင်ချမှာပေါ့ဟုတ်တယ်မဟုတ်လားအဲ့လိုကတ်ဆေးတာတခါတည်းအများကြီးသေးကြသေးပြီးတော့ခုနှစ်ရက်လဲကြာရောမိုးကြီးကကဘာဆေးတဲ့မိုးပေါ့ဗျာမိုးရွာချရတာအလောင်းနဲ့အကုန်လုံးရေတဲ့ရောက
ကျိုးတို့ဒီမှာနာကိကအဲ့ဒါပဲနာကိကရှင်းပြောရင်ဟိုမှာလက်ဗုဒ္ဓတို့ဘိုလ်လေးတို့အဲ့ဘက်တွေကတန်ခါဖောင်းနေများတယ်မို့လားအမေမမသိဖေမမသိအမေတွေဆဲအဖေတွေဆဲနင်းကော်တုတ်အဲ့လူတွေပါသွားကြတာပဲလူများတဲ့ဒေသနေကြတဲ့လူတွေကတ်ဆေးတာပဲပြတာတော့သိန်းကျော်လောက်တည်သွားတာသူတော်ကောင်းနေကြတော့လွတ်ကျန်ခဲ့တာပါပဲနော်ရေမျိုးတာပေါ့ဗျာဒီမှလည်းဒီလိုပေါ့မိုးကြီးရွာချပြီးအကုန်လုံးလောင်းနေတယ်စင်းတော့မှခုနခြောင်းထဲမှာရှူထဲမှာဂူထဲမှာသစ်ပင်ခေါင်းထဲမှာတက်ပုံးနေတဲ့လူက9ရက်ပြည့်တော့အစားမရှိတော့ဘူးရေကလည်းမရှိတော့ရှားမှာပေါ့အဲကြတော့ကတ်ကလည်းဆေးပြီးပြီးအလောင်းတွေလည်းမျောပြီးတော့ထွက်လာတာပေါ့သူကြည့်ဟိုကြည့်ဒီကြည့်ကြောက်လို့ပေါ့ဗျာဥတ္တဆင်ကလည်းဟိုကြည့်ဒီကြည့်ပေါ့အဲထွက်လာပြီထွက်တော့ဥညာတော်လည်းတွေ့ရောလန့်သွားတာပေါ့ဥညာတော်ကလည်းလန့်တာပဲနန်းတော့လက်အုပ်လေးချီတယ်တဲ့အဲလက်အုပ်ချီတာအဲ့ဒီအစားမယ်ဒါကြောင့်အခုလည်းတယောက်နဲ့တယောက်လက်အုပ်ချီပြီးတော့အလေးကရုပြုတာကောင်းတယ်ဟိုယူရီးယားဆိုလက်အုပ်ချီတယ်မဟုတ်လားအဲသူတို့နေကောင်းလားထိုင်ကောင်းလားသူတို့တိုင်းသူတို့ဘာသာနဲ့သူပြောတာပေါ့ဗျာဥမိုးကုတ်မှလည်းတာဝကကြီးတယောက်နဲ့တွေ့ယောဂီနေကောင်းလားထိုင်ကောင်းလားလက်အုပ်ချီတာပေါ့အဲအဲ့ဒီကလက်အုပ်ချီတာလက်အုပ်ချီပြီးတော့ကျုပ်ကလည်းချီခင်ဗျားလည်းချီပြီးတော့အရှင်ဘုရားတပည့်တော်မတတ်ပါနဲ့ဗျာရှင်ဘုရားလည်းတပည့်တော်မတတ်ပါဘူးပါဏာတိပါတာဝေရမဏီသူများတဲ့တက်ချင်းမှာအဲ့ဒိက္ခဘုရားစထိန်တာဒါစထိန်တာပဲအဲ့ဒီတော့တရားတပည့်တော်တွေ့တဲ့လူပေါ့ဒကမကြီးတွေတော်စုလားကျုပ်ကမတတ်ပါနဲ့ဗျာခင်ဗျားလည်းမတတ်ပါဘူးခင်ဗျားလည်းဆိုပါဏာတိပါတာဝေရမဏီကျုပ်လည်းပါဏာတိပါတာအဲအဲ့လိုပေါ့ဗျာပြန်ပြန်တွေ့ကြတာပေါ့ပြန်ပြန်တွေ့ရင်လည်းကောင်းကောင်းမွန်နေတော့ပါဏာတိပါတာဝေရမဏီပြီးတော့ပစ္စည်းတွေရှာပြီးတော့သိညာပေါ့ဆရာငါပစ္စည်းမခိုးနဲ့မိပစ္စည်းလည်းမခိုးဘူးအရိဏဒါနဝေရမဏီဒါကယောက်ျားနဲ့မိန်းမနဲ့ပြန်ပြီးတော့ချစ်ကြခင်ကြပြန်ဟောကာမဘုံဆိုချစ်တော့အိမ်တော်ပြုကြတော့ကာမေတုမိစ္ဆာဆရာဝေရမဏီနော်မလိမ့်နဲ့ကွာမမှန်ပြောမူသာဝရဝေရမဏီမူရေးစေတတ်တဲ့သတိလေးတဲ့တေတဲ့တွေမတောင်းနဲ့ကွာသူရမေရာယဝေရမဏီဟုတ်တယ်မလားအဲ့ဒီအရက်ဖြစ်ပေါ်လာခြင်းအကြောင်းကလည်းသိက္ခာပုရှိတယ်သူရပါရသိက္ခာပုမှာလေငှက်တရားဗျာအတ္တိတွေချီလာစားတိပိင်းမှာခွားကြီးထဲမှာဆုံရင်းထဲမှာရေတွေမိုးရွာတော့ရေတွေချီအဲ့မှာရေလာတော့တာတတိတလုံးကြလိုက်ဟိုဒီကြလိုက်ဒီဒီကြလိုက်ပေါ့သူတို့စိုင်းတော့ရင်းနဲ့ကြတော့တဖြည်းဖြည်းနဲ့စင်ရေတွေဖြည်းပြီးတော့အမြုပ်တွေထားတဲ့ရေတွေကအဲ့မှာတဖြည်းဖြည်းတွေလည်းပါမယ်တရည်ဒီတွေပါမင်္ဂလာဒီတွေလည်းပါမယ်ပေါ့အသီးတွေသိလားအဲ့ဒါပြည့်စုံရင်ဖြစ်လာတော့အဲ့ဒါကိုတောက်လဲတောက်ကောငှက်တရမူးပြီးတော့မပြန်နိုင်ဘူးအကုန်လုံးကြကုန်တာအဲ့ဒါကိုလူကမြင်ပြီးတော့ဘာရှိလဲမသိတက်ကြည့်တော့မှအဲ့ဒီစိန်ကြီးကိုသွားကြည့်တော့မှဒါအရက်ချင်ရမယ်လူတွေတောက်လဲမူးမယ်ဆိုတောက်ကြည့်တော့မူးတာဟုတ်အဲ့ဒါအရက်ကအဲ့ဒီအစားဖြစ်တာအဲ့ဖြစ်လာခြင်းအကြောင်းဇာနဲ့တွေ့တာလေအဲပရမတော့ရေးပေါ့ဒါတော့ဟိုအသီးလေးပြုတ်ကြဒီအသီးလေးပြုတ်ကြဒါစိန်ကြီးဖြစ်တာပေါ့ဗျအမူတာပေါ့တဘောကဲအဲ့တော့ကံ၅ပါးထိန်းလိုက်တော့ဟောလာ10နှစ်သားမွေးတာနှစ်20 20ရမွေးတာ40တစတဲ့တာပဲ40ရ80 80ရ160 160ရ320ဟာတက်တက်သွားတာအဲ့တက်ခစ်တက်ခစ်မပွင့်သေးဘူးတဲ့တိန်တန်ခရီဟိုးအတင်ချေနတ်တဲ့နေတော်လူသက်ကရှိရင်လေ၅ပါးတိလာလို့နတ်တဲ့နေတော်ရှိတယ်တဲ့မန္တတုဆက်ကြမင်းကြီးဟာတကြာမြင့်36တော့တည်းကသူမသေးသေးဘူးလေ납ပြမှာတက်တာ납ပြတော့ခွဲပေးထားရတယ်ဆေရနာပိုင်ရှင်မန္တရုဆက်ကြမင်းကြီးဖះလောင်းလေကြားဘူးလားမသိဘူးတကြာမြင့်36ဆို3ကြေပေါင်း36ယောက်3ကြေ6တန်းပေါင်းအသက်2ပေါင်း3ကြေ6တန်း36ယောက်ပြောတော့သူမသေးသေးဘူး38ယောက်မြောက်ကြမှာသူသေးတော့မှတကြာမြင့်က38ယောက်မြောက်တာအသင်းလူသားသေးတော့မယ်ဆင်းပါတော့ကျွန်တော်တို့နဲ့တည်းကသင်ပျောက်သွားတယ်ပေါ့ခန္ဓာကနုလို့သင်တို့ရဲ့ခန္ဓာကပုပ်ဆော်နာလို့နှက်ပြတပြီလုံးပုပ်ဆော်နာနေပါလိမ့်မယ်ဆင်းပါဆိုတော့မှအေးငါသေးတော့မလားဆိုပြီးဆင်းလာတာအောက်ကြသေးတာပဲဖရားလောမန္တရုဆက်ကြမင်းဆဲနာပိုင်းဆဲနာစီးပြီးတော့တက်သွားတာနှက်ပြရောတကြမင်းရစစ်ခင်းတာတကြမင်းကလူမင်းဖုံးကြီးတော့နှမင်းမနေတာတော့ခွဲပြရတယ်နှက်သမီးဒီပါပြောတာပြောတာကဲတကြမင်း36အောင်ပြောဆိုနေတာမဟုတ်3ကြေ6တန်းပေါ့6တန်းနှစ်ပေါင်း3ကြေ6တန်း36တဲ့ဆိုတော့နည်းသလားဗျာတွေ့ကြည့်ပေါ့36မနည်းဘူးเนาะ
အဲ့ဒီတက်ခိမှာအဲ့ဒါအန္တရာကတက်ခိတက်ခိချသွားတယ်ဟောပြန်ကြမယ်တဖြည်းကြာခိကနှေးတယ်ဗျတက်တာလားများလားအဲသီလမြင်းနေရန်နေတာသီလနည်းနည်းပြည့်နည်းနည်းချနည်းနည်းချနည်းနည်းပြည့်နည်းနည်းပြည့်နည်းနည်းချနည်းနည်းပြည့်နည်းနည်းပြည့်လေကြလေပဲအခုကြည့်ပါလားလူတွေကတရားမှမရှိတော့ရှိရလူတွေလို့ဂတိလည်းမတည်ကြတော့ဘူးတမလည်းမခင်ရင်ဖျားမှလည်းခိုးရမှလည်းမခင်ရင်ဗာမှုတာနဲ့ဖနက်လည်းခိုးခြင်းခိုးအင်းကြီးလည်းခိုးဗာမှုတာတွေတော့ခိုးနေတာအဲသီလတွေပြည့်လာတော့အသက်တွေတိုးလာအဲ့ဒါတသိန်းတန်းကြမယ်တက်ကြတာတသိန်းတန်းကြမှာအရိမတရဖရားဘွက်အဝေးကြံသေးတယ်နော်အဲ့တသိန်းတန်းနဲ့ဖရားတို့မြည်စီမှာတသိန်းတန်းနဲ့တရားတန်းရှားတယ်မှာဘွက်တသိန်းတန်းအထက်ကိုမဘွက်ဘူးခစ်ကောင်းတော့ကြည့်တော့ဟောလို့မရဘူးတာဝေကမရဘူးတရားတန်းအောက်ကိုလည်းဒုက္ခောဓမဖရားတရားတန်းအောက်တရားတန်းမှာဖရားဖြစ်တယ်တရားတန်းအောက်ကိုလည်းဖရားမဘွက်ဘာဖြစ်လဲပြောလို့ဆိုလို့မကောင်းတော့ဘူးမယုံတော့ဘူးအခုတရားတန်းအောင်ဗျပြောလို့ဆိုလို့မယုံတဲ့ခင်မှာကျုပ်တို့ကဟောရတာပင်မနာပေါ့ဘိုးတို့ကတလုံးပြောတလုံးမှတ်မိကြတာတရားတရားကအဲ့ဒါပဲတကယ်နော်တရားတန်းအောက်ကိုလည်းမဖွင့်ဘူးတသိန်းနဲ့ထဲအဲ့ဒီတသိန်းနဲ့မှဖွင့်ပြီးတော့အဲ့တော့မှဒေါ်ရှုလန်တို့ဥတင်စင်တို့ဥထုံးကြီးတို့အကုန်လို့ပါသွားကြတယ်အရင်မရေရဖရားနဲ့နောက်ဆုံးပေါ်တာဒီဒီဂေါရမလည်းလည်းပိုင်ပါမှာပါဒေါ်ရှုလန်အရင်မရေရစောင့်အောင်လားတကမကြီးဟမ်မသိသေးဘူးလားဩစောင့်ရင်လည်းစောင့်မှာပေါ့ဩဂေါရမနဲ့သွားသမားပထွေးနဲ့မသွားပါနဲ့ဖေရင်နဲ့ပဲသွားသမားနေပါအမေတို့ကလည်းပြောရတာပထွေးစောင့်အောင်ပဲတော့နှိမ့်ဆက်ခံအောင်ပဲနော်ကဲအဲ့တော့အရင်မရေရဖရားပွင့်တော့ကျွတ်ပြီးပြီးပြီးကဲဆယ်နှစ်တန်းလဲရောက်တော့ကတ်မစီတော့ကဘာမီးလောင်တော့မယ်ကြတော့ကဘာပြက်ပြီမင်းနေခုနစင်တော့မိဟုံးတော့တော့ပေါ့ရေတွေခမ်းမြေကြီးတွေပြကြတခါလေတိုက်တော့လေလုံးကြီးပဲကြံတော့အဲ့တည်းမှာရေကိုရေငွေတွေနဲ့ဖုံးတွေပါတယ်အကုန်လုံးလဲနေတာပေါ့ဗျာကဘာပြက်တာအဲကဲအဲ့ဒါဆိုဘယ်နဲ့ကဘာရှိရင်တုံညာကဘာဆိုဘယ်ဖရားမှမပွင့်ဘူးလူတွေတော့ရှိတယ်အဲ့ဒီလိုပြောတော့ဖရားတဆုပွင့်ဖို့ကအမတန်ခရင်နေလို့ပြောလဲပြောလေမောက်ကလန်ရဲ့တကူအားကိုတာမယုံဘူးသူကဟိုမှာလူတွေရှိရင်ဟိုမှာလည်းပါမီဖြစ်ရင်ဖျားဖြစ်နိုင်တယ်ပေါ့အဲ့တော့ရှင်ဘုရားဒီပင်ဆက်ကြဝလာမှာဖျားမရှိနိုင်ဘူးလားမရှိပါဘူးကွာဘယ်တော့ပဲဆက်ကြဝလာများများလူတွေများများတတိယတော့ရှာကြည့်ကျင်သေးတယ်မယုံဘူးပေါ့ဗျဘုရားကဲရှာကွာဇန်နဲ့လေဝိကလည်းဆိုဟူပတ်ရှာလိုက်မတွေ့ဝိကလည်းဟူဝိကလည်းဟူဆက်ကြဝလာတွေပတ်ရှာတာသူတို့မြန်တာဇန်နဝိပါကိုအစိန်ဒီရောကိုဗျဇန်လည်းမကြံစီကောင်းတဲ့အရာတွေမှာပါတာပတ်ရှာတဲ့ဒီဖေးဖေးနဲ့အဝေးရောက်လာတာဖခင်အတီးကဒီဘဆကူနဲ့မျက်စိနဲ့ကြည့်ဒီကောင်တော်တော်ဇွဲကောင်းတဲ့ကောင်မယုံဘူးငါပြောတာဒီတိုင်းနာဒီကောင်ဆက်ချသွားဆက်ချဝလာအစုံရောက်သွားပြီးတော့ဒီကဘာတော့ပြန်နိုင်မှာမဟုတ်တော့ဘူးကဘာပြောက်သွားနိုင်တယ်သူကသွားမှာ ఓ တကူနဲ့အဲ့တော့သူ့နဲ့မြန်တဲ့ဇန်နဲ့သူ့ရှိရသွားစောက်မှာပဲဆိုဝီကလည်းဆိုသူ့ရှိရကဘာမှာသွားစောက်ဆက်ချဝလာမှာဟာသူကတခါလဲဝိကလည်းဆိုဟာဒီမှာဖခင်တူတွေ့ပြီဖခင်တူမမတူတာဟုတ်ဗျလက္ခဏာတော်ကြီးတယ်တူမမတူတာလူနဲ့တူမမတူတာလူတော့လူသားပဲပဂရိလူနဲ့တူမမတူတာဘာမတူသဘင်လည်းမတူနဲ့ရွက်လည်းမတူနှာခေါင်းလည်းမတူမျက်ခုံးလည်းမတူမျက်လုံးလည်းမတူမျက်တောင်လည်းမတူနှာခေါင်းလည်းမတူသွားလည်းမတူနှာခမ်းလည်းမတူအကုန်မတူတာနော်အဲ့တော့တွေ့ပြီဆိုဆင်းပြီးတော့ဖွေတော့ကို့ဖခင်ဖြစ်မောက်ကလန်မင်းဒီလောက်ရှာရတာမဝသေးဘူးလားမင်းကဘာအစွန်ရောက်ပြီးတော့တို့ကဘာတော့ပြန်မလာနိုင်မှာဖြစ်လို့မင်းကငါလာခေါ်တာလိုက်ခဲ့တော့ဒီလောက်ရှာတော်ပေါ့အဲလူတွေရှိတဲ့အကြောင်းပြောတာပါနော်တဘောကလိုက်ရှာတာအဲ့ဒါပြန်ခေါ်လာရတယ်ကဲအဲ့တော့အခုနိယတဒိဋ္ဌိဆွဲတဲ့ယူတဲ့ဥဒင်းစေရင်လေဒီကဘာပြတ်သွားရင်ဟိုဘက်ကဘာအောက်မှာပြောင်းခံဥညာဏတော့ဗိမပီတက်သွားပြီဒီလိုပြောရမှာပုံကြီးလေနော်ကဲအဲ့ဒါအဲ့ဒါနိယတဒိဋ္ဌိကြီးကကြီးကျယ်ပုံပြောတာပါနိယတဒိဋ္ဌိကကြောက်စရာကောင်းတယ်အကြောင်းလည်းမယုံအကျိုးလည်းမယုံ community တွေပေါ့ဗျာဟိုဒီဘဝချမ်းသာဖို့ပဲရည်ကြီးတယ်နောက်ဘဝမရှိဘူးဘာကြိုးရကုသိုလ်အကုသိုလ်မရှိဘူးလူနဲ့ချမ်းသာနဲ့တဲ့လူချမ်းသာမှာပဲနိုင်တဲ့လူစားရမှာပဲလူနဲ့မနိုင်လက်နဲ့နဲ့နိုင်အောင်လုပ်ဒါပဲ community ဝါဒပေါ့ရဲဘော်သေးချွတ်ထူးတဲ့လမ်းစဉ်တိရမလားရေဘော်ဒီသိပ္ပံမှာခြေပြ
သူသားခေါ်တယ်သူသားလည်းအဲ့ဒီကွန်မြူနတီပါတော့မင်းဖေဒါမင်းဖေလားဟုတ်ပါတယ်မင်းကျေးဇူးရှိလားမရှိလားကပြောစမ်းနဲ့ဘာပြောလဲကမြင်ရထပြီးကျွန်တော်မွေးတာပါကမြင်ရထပြီးတော့ကျွန်တော်မွေးတဲ့ကြောင့်ဘာကျေးဇူးမှမရှိပါဘူးရော့ဝင်းရင်တုံးနဲ့လေချောင်းရိုက်တာခြားတော့လေချောင်းဖောင်းဆူခြားတဲ့ကျဲခွေကြပါတော့အစားတသက်လက်တွေတောင်နမထွက်သွားသေးတယ်ဖြုတ်ထုတ်တဲ့လမ်းစဉ်လေအဲတခင်တန်းထုံးရတာခိုင်းတာအကုန်လျှောက်တတ်တာကုန်တာပဲနောက်ဆုံးကြတော့သူလည်းချီးယိုးနေတာနောက်ဖေးသွားနေတာကျုပ်စိတ်တွေတော့ချီးတန်းလန်းနေအောင်မှသူ့အဆောင်ကစိတ်ညစ်ပြီးတော့မထူးတော့ဘူးဆိုပြီးတော့နောက်ကပြစ်ထည့်လိုက်တာချီးတော့ဝမ်းမယူပါဘူးသေးတာပဲဟုတ်တယ်မလားသူများတတ်တော်ကိုလည်းပြန်ခံရမှာပေါ့နော်ဘာမှလည်းဟုတ်ပဲတိုက်ပြီးဒုက္ခရောက်အောင်ညှိနှိုင်းပြီးနေကြဘလောက်ကောင်းထားမလဲမြတ်မြတ်တတ်တာနော်သဘောကဖယားကလေငိမ့်ငိမ့်ဝါဒသိကြိုက်တယ်ငိမ့်ချမ်းပြီးတော့သူလည်းမနိုင်နဲ့ကိုလည်းမနိုင်နဲ့အဲ့ဒါအကြိုက်ဆုံးပဲနိုင်ရင်နိုင်တဲ့လူကဝမ်းသာတယ်ရှုံးတဲ့လူကရညှို့ဖွဲ့တာပဲဟုတ်တယ်မလားမကောင်းဘူးနိုင်တဲ့လူလည်းမကောင်းရှုံးတဲ့လူလည်းမကောင်းဘယ်တော့မှအာဃာတမကြည့်ဘူးကဲမင်းနဲ့ငါနဲ့မြတ်မြတ်တတ်တာအတူနေကြမယ်ငိမ့်ငိမ့်ဆွဲလိုက်ဘာလို့မှရံမရှိတော့အကောင်းဆုံးဝါဒဖယားရဲ့ဝါဒငိမ့်ငိမ့်ကြိုက်ရံဖြစ်တာမကြိုက်ဘူးနိုင်တာလည်းမကြိုက်ဘူးရှုံးတာလည်းမကြိုက်ဘူးရှုံးရင်လည်းအာဃာတနိုင်တော့လည်းဝမ်းသာပြီးတော့ပီတိဖြစ်ပြီးတော့သူ့ကိုယ်သူမာနတက်မှာပဲဟုတ်ဘူးလားအဲ့ဒါဘုရားရဲ့ဝါဒကဲကဲနိုင်ရလည်းစီကံနေနေပြီနော်အဲဒါဒိဋ္ဌုပါဒံသီလပတုပါဒံဆိုတာကတော့အကျင့်မှားတာဘုရားလက်တော်ကုက္ကုတပတိကတော့ပုံနာနဲ့သင်္နီယပုံနာကနွားလိုကျင့်တဲ့နိဗ္ဗာန်ရောက်မယ်ထင်ပြီးတော့သင်္နီယခွေးလိုကျင့်တယ်ပေါ့ဗျာဖယားနဲ့တွေ့တော့တပည့်တော်ကခွေးလိုခြင်းနဲ့တပည့်တော်ကနွားလိုခြင်းနဲ့ဖယားတပည့်တော်တွေနိဗ္ဗာန်ရောက်မလားအေးငါမဖြေခြင်းဘူးဖြေသမ်းပါဖယားမဖြေခြင်းလို့ပါကွာသုံးကလည်းမရောမသိမှဆိုတော့ကဲမင်းတို့ငါဖြေမယ်အဝိဇ္ဇာပစ္စယပုံညာပိသင်္ခါရနှစ်ယောက်တလုံးအတူလုခဲ့တယ်တဲ့ကုသိုလ်နော်ကုသိုလ်လုခဲ့တဲ့ကြောင့်မင်းတို့ဟောလူဝိညာဉ်လူနာယောလူတလနာလူဖတ်တာလူဝိညာဉ်လူခန္ဓာ၅ပါးရတယ်ဒီထီအောင်ဝေဒနာထီအောင်တူတယ်ကွာလာတာလည်းတူတယ်ရတာလည်းတူတယ်လူခန္ဓာကိုဟောဒီကြတော့တယောက်ကပုံနာကနွားချင်းနှစ်တဲ့နွားချင်းဆွဲလန်းနွားချင်းလို့တော့မင်းသိရင်ကမ္မဖြစ်နွားကမ္မဘွားဖြစ်စမင်းနွားဇာတိဖြစ်လိမ့်မယ်ဟောတယောက်ပုံနာကတော့ဟလာခွေးချင်းနှစ်တဲ့ခွေးချင်းဆွဲလန်းခွေးလို့လို့တော့မင်းခွေးဇာတိဖြစ်လိမ့်မယ်ဒီလိုဟောတာဟမ်တပည့်တော်ကသူတော်မကျင့်နိုင်တဲ့ကျင့်ကျင့်နိဗ္ဗာန်ရတယ်လို့ကြားဘူးတယ်ပေါ့ဒါကြောင့်တပည့်တော်အသေးခံပြီးတော့ကျင့်နေတာအခုတော့ခွေးဖြစ်မယ်နွားဖြစ်မယ်ဆိုတော့တပည့်တော်ကျင့်နေရလက်ကားဖြစ်ကုန်ပြီပေါ့ဆိုချုံမွဲချံကိုတယ်တဲ့နှမျိုးလိုက်တာဆိုပြီးအေးအဲ့ဒါမင်းကကိုယ့်အကိုကျင့်နေလို့တော်သေးတာတဲ့မင်းပါရမီရိပ်တာတဲ့သွားပြီးတော့ဟုတ်လားအေးတော်ရှုလန်တို့ဥတင်စိန်တို့ကိုဥထွင်ရင်တို့ကိုအဲ့ဒီအကျင့်နေခြင်းကိုမင်းလိုက်ဟောရင်အာဓမဝါဒဟောတဲ့တော့မင်းအဝေစီးတောင်ရောက်နိုင်တယ်အဲဒါသူတို့ကြည့်ရင်မဟုတ်တော့ဘူးဆိုတော့သိပါပြီအဲ့တော့မှသူတို့ကအတ္တဝါဒုပါဒနာမဟောတော့ဘူးဗျာခြေမြတော့နော်ဒါမြင့်အရှင်ဘုရားကြတော့ဘလို့အလုပ်တွေလုပ်တယ်လေဘလို့ကံတွေလုပ်တယ်အဲ့မှာကံလေးမျိုးဟောတယ်အမဲကံအဖြူကံအမဲဖြူရောတဲ့ကံအမဲဖြူမရောတဲ့ကံဟုတ်တယ်မလားဒါအမဲကံပေါ့ဗျာဒါအဖြူကံအမဲဖြူရောတဲ့ကံအမဲဖြူမရောတဲ့ညံကံလေးမျိုးဒါအမဲကံအဖြူကံအမဲဖြူရောတဲ့ကံအမဲဖြူမဟုတ်တဲ့ကံပေါ့အမဲကံဆိုတာကတော့သူများတဲ့သူများဥစ္စာတွေခေါ်တာပေါ့ဗျာကံငါးပါးလုံးကျွလွန်တာဒါအမဲကံတော့အပေအကျိုးပေးပေါ့အဖြူကံဆိုတော့လူချမ်းသာနတ်ချမ်းသာဆိုတော့အိုနာတယ်မလွတ်ဘူးပေါ့အမဲဖြူရောတဲ့ကံကတော့ကျက်သားလေးစားခြင်းလို့ကျက်ချက်လိုက်ရိုက်တက်လိုက်တာအမဲပေါ့ဒါပြင်းနဲ့ဥညာတော်ကြီးလည်းစားခြင်းမှာပဲဟင်းတစ်ခွက်ပို့လိုက်ဦးမယ်အဖြူပေါ့အမဲထဲမှာအဖြူရောတာမစိုးဘူးတဲ့ပြီးတော်သေးတာပေါ့ဥညာတော်စားရသေးတာပေါ့ဘာလို့ဆရာတော်ကြီးကပြောတယ်ခွေးနဲ့ကြီးပဲဆိုမလှဘူးကွာတဲ့ဂုတ်ကြားလေးဖွေချိုးဖွေချားလေးပိုင်လှတယ်နွားနဲ့ကြီးပဲဆိုလည်းမလှဘူးဂုတ်ကြားလေးလေကြားလေးပိုင်ထိတ်ကြားလေးပိုင်လှတယ်အဖြူလေးရောရင်လှတယ်ဆိုတဲ့အကြောင်းတော်သေးတာပေါ့ကဲအမဲထဲမှာဖြူရတာအဖြူထဲမှာမရောတော့မန္တကြီးတွေထိုးဆိုင်နေသွင်းအာငိမ့်နေသွင်းတခါတီဗီတွေသွင်းပြီးတော့တခါတဲ့နောက်ဆုံးကြတော့လှူတော့လည်းကဗျောတွေနဲ့အိုးပျောပြီးတော့ဘာမှတံဝေကမယူဘဲနဲ့လှူတာတွေပေါ့ဗျာလှူတာကအဖြူမို့လားဆိုင်နေဘုံတွေသွင်းတာက
အမဲပေါ့ဗျာဝဲကြီးတွေတက်ပြီးတော့ကျွေးတာအရဲဘုံတွေထောင်ပြီးတော့တိုက်တာဥမလေးဥထုံးရငငယ်တုန်းကဆိုကြိုက်မှနော်အရဲဘုံတွေဆိုဟုတ်တယ်မလားနော်တော့မှာပေါ့ဥထုံးလဲနေမှာပဲထားမှာမဟုတ်ဘူးကဲအဲ့တော့အဲ့ဒီအဖြူထဲမှာမရောတော့ကုန်လိုက်တာတော့တော့လဲဖုံးကြတော့လေအဲနွားနှာခေါင်းဆုတဲ့ချင်းလေးရက်မုတ်စီကျော်ငါးကြအောက်ကခန်းပေါ့ပေါ့ဆုံးငါးလုံးထဲစာရေးလေးပါပါလေးတထောင်ထဲပြီးကာဟုတ်တယ်မလားကဲပြီးတော့ဘာပြောလဲဆိုတော့ဖုံးနေလှူလိုက်တာ360ကုန်သွားတယ်ဝက်သားကလည်းအချိန်300တောင်ကုန်သွားတယ်ဖုံးကြီးကဘယ်ဖုံးကြီးစားမှာလဲဘုရားသခင်ခင်ဗျားတို့ကိုယွာတဲ့လူတွေလာစားတာနေမှာပေါ့ကဲပတ်စံဘူရီယာဆိုတော့ဆိုင်းသမားကမွန်ပြည်နယ်ကိုကိုနိုင်ရ330ရပါတယ်ဆိုင်းရတော်တော်ဈေးကြီးတယ်နော်မွန်ပြည်နယ်ကအစိုးကျော်ကြီးကောင်းတာဘူးမွန်ပြည်နယ်ကိုကိုနိုင်ရ330မြင်းတကောင်က1000ရတယ်အရက်ချက်တဲ့လူအရက်ဘုံတွေပေးရတာကချက်တဲ့ဆုံးချက်တဲ့လူတွေပေးရတာ50ဘုံကုန်တယ်ရှင်လောင်းတားလို့ပေးရတဲ့စီကလက်တောင်တို့ဘာတို့ပြောပေးခါတို့ပေးရတာလည်းကုန်သေးတယ်ကဲအဲ့ဒါတွေကကုန်တာများပြီးတော့လှူတာကြတော့တထောင်ဆိုတော့ဘုန်းကြီးကအဲ့ဒီမှာဥဒင်းစင်စဉ်းစားတာပေါ့ဘုန်းကြီးဖြစ်တာရှုံးတယ်မင်းဖြစ်တာမှ1000ရအောင်ပဲမင်းဖြစ်ရင်ကောင်းပဲဘုန်းကြီးတော့မလုပ်ချင်တော့ဘူးမင်းလုပ်ချင်တဲ့စိတ်ပေါ့တာကိုကိုနိုင်လည်းလုပ်လို့မရဘူးတိမမတိတတ်တာဟုတ်လားအဲ့တော့လှူတာကတထောင်ဟုတ်လားအမဲတွေလှူတာကအများကြီးအဲ့ဒါကိုဘုန်းကြီးနေလှူတာ360ကုန်တယ်ဆိုတော့ဟုတ်ပါမလားမဖြစ်နိုင်ဘူးအဲ့တော့ဒကမကြီးတွေစဉ်းစားကြဒကမကြီးတွေစဉ်းစားကြဒကမကြီးတွေစဉ်းစားကြဟုတ်တယ်မလားတော့အဖြူထဲမှာဘာတွေရောတော့အမဲကနည်းနည်းရောတာလားအများကြီးရောတာလားအဲ့ဒါလှူတာလားအကုသိုလ်လုပ်တာလားအေးအဲ့ဒါပေါ့ဒါကြောင့်မလို့ဘုန်းကြီးတို့အခုပစ္စဘေးရပင်းတဲ့ကလေးမလေးရဲ့ဘိုးအေးတောင်ကအေယံဝန်ဆေးတိုက်ဥလှထုံးဆိုတာဖူးရှိတယ်သူ့ကိုဖယားလူကြီးခန့်ဘရော့မလုပ်ဘူးသူမလုပ်ဘူးကျောင်းမှာဆိုလူအိုယုံလူကြီးလုပ်တယ်တရားတိုင်းမှာဥက္ခရလုပ်တယ်ဖယားလူကြီးလုပ်ပါဆိုမလုပ်ဘူးဘာဖြစ်လို့မလုပ်တာဆရာတော်လေဒီဆရာတော်ကြီးခေါ်တာတနှစ်တစ်ခါဟုတ်တယ်မလားဖယားပွဲလုပ်တာငရဲပြီရှားကြတာဟုတ်တော့အလူခံပြီးတော့ဖယားလူဖို့ဖယားလူဖယားပူစအဲ့ဒီငွေတွေနဲ့ဇာကအဲ့ဒီငွေတွေနဲ့ပျော်ကြပါကြစားကြတော့ကြတော့ဒီလူတွေအလကားနေငရဲပြီသွားတာပေါ့ဗျာဒါကြောင့်တနစ်တခါဖယားပွဲလုပ်တာဘာမှမဟုတ်ငရဲပြီသွားဖို့ငရဲအိုးတိဆောက်ကြတာတဲ့လေဒီရှာတော်ကြီးကဖယားပွဲဆိုဖယားလူပါလားဖယားရွှေချလေဇောင်းတွေဆောက်လေဘယ်ဟုတ်မလဲပွဲတွေသွင်းပြီးတော့ပျော်ကြပါကြဖယားငွေတွေနဲ့လှုပ်ချင်တိုင်းလှုပ်ကြတာအဲ့ကြောင့်မလို့အဲ့လူပါလေဥလားတော်ဖယားလူကြီးဘရောမလို့မရဲကြမခံဘူးတဲ့ငါလူအိုယုံလူကြီးလုပ်တယ်လူတွေကသူကကြွေးတယ်မွေးတယ်အခုတရားပွဲတွေမှာဥက္ကရာလုပ်တယ်ကြွေးတယ်မွေးတယ်အဲဖယားလူကြီးလုပ်ပါဆိုပြီးရွှေစံတော်လူကြီးလုပ်ပါဆိုမလုပ်ဘူးပြင်မှာတောင်းကမှမလုပ်ဘူးရွှေစံတော်ဖယားလူကြီးခန့်လို့မရဘူးသူမလုပ်ဘူးပွဲတွေကတွန်းတာဘူးဗျအဲအမဲတွေပေါ့ကဲနာရစီတော့မယ်နော်သုံးပြီးတယ်ဒါမှအမဲဖြူပြောတဲ့ကအဲဖြူကြိုးပေးမှာပေါ့ကဲအမဲဖြူမျောတဲ့ကံဆိုတာဘယ်ကံလဲဆိုတော့အခုဝိပဿနာရှုတဲ့ကံဒီမညံဒီအမဲလည်းမဟုတ်အဖြူလည်းမဟုတ်ကံကြီးခေါ်တာပေါ့အဲ့ဒီကံမျိုးကိုလုံးဝမဲกว่าမင်းတို့လွတ်ချင်းကျွချင်းရယ်အဲ့လိုပြောလိုက်တော့သေနီးကခွေးလိုချင်းတဲ့ကောင်ကသဘောပေါက်တယ်တတ်တက်လွတ်စားတဲ့နွားလိုချင်းတဲ့ကောင်တိတ်သဘောမပေါက်ဘူးဒါနဲ့သေနီးကအရှင်ဘုရားတပည့်တော်အိမ်မှာဆင်းအပ်ပြီးတော့ယဟန်ဝင်ပြီးတော့ဒီအမဲဖြူမရောတဲ့ညံစခန်းကိုလှုပ်ချင်တယ်ဘုရားအေးလာခဲ့ကြည်ကြတော့လာတော့သူ့ကိုဘလို့ကျင့်ဘလို့ကျင့်ဘလို့ကျင့်ပေါ့ဗျာကျင်းဒီတွေဟောတော့ကျင့်လိုက်တာများမကြာမီမှာခွေးလိုချင်တဲ့ကောင်ကယဟန်တာဖြစ်တယ်ပုံနှံကတော့တရဏဂုံ၃ပါးပဲတည်တယ်ခွေးလိုတော့နွားလိုတော့မကျင့်တော့ဘူးတရဏဂုံ၃ပါးတတ်တတ်လို့စားတယ်လို့သမထသမားကြီးကိုကိုကိုအထင်ကြီးတယ်ဗျာဘာလို့ဆိုတော့ဘေးရင်တွက်တာတော့အမြင်ကြားကြီးရပတ်စံတေရတော့ဝိပဿနာလိုင်းကိုမပြောင်းခဲ့သေးတယ်။သမထသမားကပြောင်းခဲ့သေးတယ်။မပြောင်းချင်သူကဟိုမှာအရသာကျုပ်မှာရှိတယ်ဥစဉ်တစ်ပါးရှိတယ်။မင်းကွာငါကြောင်းကြီးမှာမော်ဘီကြောင်းကြီးကကြောင်းတွေလည်းများတယ်မင်းလာပြီးတော့နေပါငါသေးသွားရင်မင်းပိုင်တာပေါ့မင်းကိုလွှဲပေးမယ်။တပည့်တပည့်ဥစဉ်ဆရာတော်ကြီးရဲ့ဥပဒေဆရာတော်ရဲ့မြည်ပေါ့
မနေနိုင်ဘူးဟိုမှာသူကထက်ထက်စီပင်အတွက်တနေ့ကို2,300ရနေတာဟုတ်ဗျအဲ့ဒါမဲ့ပြီးတော့မနေနိုင်ဘူးကဲကောင်းတဲ့တရားအလုံးမလုပ်ချင်ဘူးတရားထိုင်ခဲ့လို့လည်းမရဘူးဒါပြင်တွေ့နေတာသူကသူသမထနဲ့တွေ့နေတာအဲ့ဒါကိုမဲ့နေတာဒါကြောင့်သမထသမာဝိပဿနာပြောင်းခဲ့တယ်အမြင်အကြောင်းတော့လိုက်တော့ပတ်ဆံရတာပေါ့ပတ်ဆံရတော့လက်လက်ပါရတော့ဒါတဏှာဖြစ်နေတာပေါ့မဖြစ်နိုင်ဘူးမလွယ်ဘူးဒါလက်တွေဥစဉ်တပည့်ခေါ်တော့မရလို့သူတူလာထားတော့သူတူပဲလွှဲလိုက်ရတာပေါ့ကျုပ်ကတဘောပြောတာပါနော်ကဲကဲကဲအဲဒါမှမလို့ကဲအမဲဖြူမပြောတဲ့ညံစကန်းကိုလောက်ကြအဇာတိဇာတိမရှိတဲ့နိဗ္ဗာန်ရောက်မှာပေါ့ဖယားငါအမဲလည်းမဟုတ်အဖြူလည်းမဟုတ်အမဲဖြူမပြောတဲ့ညံစကန်းကိုလောက်သည်တဏီဖြစ်ပြရှုတဲ့လူကိုလောက်သည်ကြိုးစားသည်အဲ့တော့ကိလေသာကုန်ပြီးတော့ခန္ဓာစသိညာပေါ့ဒီနေရာဒီတိုင်းလို့တော့ရဟန္တာဖြစ်သွားတာပေါ့ဥဒိစေကြီးနဲ့ဒီတိုင်းလို့ရင်ရဟန္တာဖြစ်မှာပေါ့ကဲအရှင်လက်စီပြီးသာဓုသုံးကျင်ခေါ်ပြီးတော့သိမ့်ကြစုသာဓုသာဓုသာဓု